YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဘယ်မှာဖင်မတိဖင်မတိဆိုတာကိုစိမဖင်မမကိုင်းနေကွာဟဲ့ဒီဖင်ကိုနားကြည့်လေရောဘာဖြစ်လဲဟဲ့ကျွန်တော်ကျွန်တော်ဘာဖြစ်လဲမြန်မာဘာဖြစ်လဲအေးဟာဟာဒီတော့ဘာဖြစ်လဲအမလေးတကယ်မဟုတ်ဘူးသူကအိမ်မဆူနေမနေရသေးဘူးအိမ်မဆူနေမနေတာအိမ်မထဲမှာအချောခံလိုက်ရတယ်ဟဲ့ဘာလို့ချောခံလိုက်ရအချောอ๋อบาเลอะดิอะไรอชอกคันน่ะตัวตะเยอชอกคันน่ะเราบอกแล้วอ๋อตะเยอะน่ะเว้ยบอกแล้วว่าตะเยอะชอกคันน่ะบอกแล้วนี่บะโลอชอกคันน่ะบอกอะไรเราแล่นเลยบาสิลูกอ่ะสิฮะตะแม่ดิไอ้มันแม่ฉันเจ๋งตะคูเดียวยกมาฉันเนี่ยแหละเจ๋งไอ้เนี่ยแหละดีไอ้ไอ้เนี่ยกูจนจนนี่เลยลงได้ชิปิดน้องไอ้นี่อะดิไอ้ไอ้ฉันเนี่ยจมฉันน่ะมันก็50เนี่ยดิသူတို့ကပိုက်စာနေတယ်တဲ့အဲတော့ဖတ်တာတက်ပြီလားနော်ဟုတ်ကဲ့ဟုတ်အဲ့တော့ခမရသူတို့ချက်မေးကျွေးပါတဲ့ချက်မေးကျွေးရမယ်ဟုတ်ကဲ့ဟုတ်ကဲ့ခမရဘလို့ဖြစ်နေမလဲကျုပ်တော့ဒီနေရောအခုမှမျက်စိလည်းရောက်လာတော့လဲကျုပ်ချက်မေးမကျွေးနိုင်ဘူးဟာအဲ့တော့သူတို့ခမရပါလိမ့်ပြောပါမယ်သူတို့ကခမရကိုစားလို့မေးကျုပ်ထားမယ်ဟုတ်ကဲ့ဘယ်လိုလုပ်ဖို့ခင်ဘယ်လိုစားကြပါလို့သူတို့ကရိုးနေလည်းမစားဘူးဗျာဘယ်လိုစားခမရဖေနဲ့ကိုတုံ့တုံ့ပြီးကိုရီးယားကိဆိုပြီးလောက်စားပါไอ้ฉันนั่นมานี่กงมานี่ชูๆเดียวตื้อเลยอาสิอ๋อกงมานี่ชูๆเลยเดียวตื้อเลยฮึดิติดๆเออสมมุติไอ้กงมานี่ชูๆเลยอ่ะเค้าไม่เอาลางานลูกเค้าไม่เล่นหนูอ่ะหรอล่ะไอ้กงมานี่ขึ้นไหนนะขันเนี่ยมันบาลูกเล่นหมดไอ้กงมานี่อ่ะหนูหมูอ่ะดิตะเยตะเยมาตะเยมาโอเคตูเนี่ยหมูไอ้ไอ้นั่นมานี่เพคะลีกว่าปอดเป็นบานาซะตุ๊กกับเป็ดตะเยนี่แหละไอ้เป็ดเยนี่แหละชื่อดีอ่ะอันตรายအဲ့ဒါခရီးပြောပြီးတော့ဘလူဘာသာရင်းနဲ့ပြောမှလည်းတပည့်လည်းဘာမှနားမလဲဘူးအမေရိကန်လူတွေရောဂျပန်လူတွေရောတေးဥလူတွေရောကလားလူတွေရောဘာတစ်ခုမှတပည့်နားမလဲဘူးနောက်ဆုံး
မြမပဟင်းနဲ့ဒီမှာတပည့်ရှင်းတော့တာမြမပဟင်းနဲ့မြမသေးရောက်ရှိတယ်ဟဲ့လားမြမပဟင်းရှိတယ်အဲ့တဲ့ရင်နဲ့ဒီမှာတပည့်ရှင်းတော့ဘာဆက်နေလဲပြောပါဦးမြမသေးရအစီအရဘာပြောရမလို့မြမသေးရဆိုတော့ထုံးစံတိုင်းတွေ့ရနဲ့လက်ကလေးချီပြီးတော့မင်္ဂလာပါတဲ့ပြီးတော့ထမင်းစားရင်လို့တဲ့ထမင်းစားလို့တဲ့တောင်းစားတာတောင်းစားတော့တပည့်ကထမင်းမရှိဘူးဆိုလဲပြောလဲပြောလိုက်ရောအဲ့ဒါဆိုရင်နဲ့မစ်ဖင်ကိုဖြဲပြီးတုတ်ထုတ်ပြီးတော့မိခင်စားမယ်ဆိုပြီးတော့တပည့်ဖင်ကိုလာခိုင်းတာဘာရလဲလို့အဲ့ကတော့ပြောတာကိုခဏနဲ့ကြကြီးရှောက်အိတ်တာကိုအဲ့တော့ခဏခရောင်ဆက်ဆက်အိမ်မဲနဲ့ရှောက်မှတာနော်အာဇီရလေတပည့်တယောက်ထဲကျန်နေတာလေအာဇီရပြင်တော့တပည့်လည်းပြင်နေတဲ့အိတ်တာပို့ဖင်ထုတ်ထုတ်ခဲ့မှာကျွန်တော်လန့်သွားလားအာဇီဖင်ခိုင်တော့တကယ်ကိုမှတ်တော့တာအမလီတော်ပါဒီကကဲကဲကဲအဲ့ထားရတော့မိလိုက်တော့နော်ဟာလေဒီနေ့ကျွန်တော်စာမူကရတာစာမူကရတာလေဟာအာဇီအဲ့တော့ဝမ်းနာကြပဲဟိုအဲ့တော့အဲ့တော့အခန်းလေးပါရအောင်လို့လိုက်တော့လို့လိုက်တော့ဟိုတံပေါက်ဖြစ်ဖြစ်ကြီးဟုတ်ဖြစ်ဆရာတပည့်နေရောနေတိုင်းကြည့်ဦးပြောပဲစားနေရတယောက်နဲ့တယောက်ပါလေဥစော်တွေတောင်နန်းလေးတယောက်နဲ့တယောက်တော့မကြည့်ချင်တော့ဟုတ်ပါပြီဗျာဟုတ်ပါညနေကျရင်ခင်ဗျားစားရင်လိုက်ကြည့်မယ်ဟာဟုတ်ပြီအဲ့ဒါအဲ့ဒီဇလန်ဘာဝတ္ထုဘာဝတ္ထုပါဇလန်ကြီးရမှာသေရဝတ္ထုကြီးရမှာသေရဝတ္ထုကြီးဘာလို့ဘာလို့လဲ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 သေရဝတ္ထုဘလို့ကြီးရမှာဟာဇလန်ကမကြီးလို့မရဘူးလက်ခံပြီးသွားပြီဟာတခြားလက်ခံမောရရတယ်ဟုတ်ပါလားမရတော့ဘူးဒီမှာဟမ်ကျော်ပြပါမယ်ကျွန်တော်နဲ့ခင်ဗျားနဲ့နှစ်ယောက်ကပရေတကယ်၆တယ်ဆိုတော့အင်ယူသွားပြတဲ့ရအဲ့ဒီကိုသွားပြကျွန်တော်ကိုဖိဖြည့်မှာဇာတ်လမ်းရေးမှာဗျဟာပြီးတော့ကျွန်တော်ပြောချင်တာအဲ့ဒီသွားဘူးတော့ကိုကျင်းစင်တာရှိတာကိုကျင်းစင်ထားပြီးပါအဲ့ဒါကိုပြောချင်တာမှားချင်တာဟုတ်ပြီနော်ဒီနေ့ကြလို့ရှိကိုစင်မောစားချင်တာကြလိုက်ကြည့်မယ်ဗျတိုက်တာစားဟာဟုတ်ကဲ့ပါဟုတ်ကဲ့ပါကိုစင်တစ်ခါနေရရှာလို့ပရေဇာတ်လမ်းမှာလက်ခံနေပြီးတော့တကယ်၆တယ်ပြောအောင်ကဲအင်းစင်မောကောစင်တဲ့နေနေဆိုတာဒါပဲရေးတော့အဲ့ဒီဝတ္ထုတွေရေးတယ်ဟာတာဝတ္ထုတွေရေးတော့ထမင်းစားရမှာသိုးနေတာဟဲ့ငါ့မှာသိုးလို့အဲ့ဒီဝတ္ထုတွေမရေးတာကအရှင်တို့အရှင်တို့အရှင်တို့ဘူးမမရှိရောက်လားကိုစင်မောင်ရေကိုစင်မောင်ရာဒီကျတော့ဒီလိုလမ်းကြည့်လို့တော့ကြည့်လိုက်ပါဟုတ်ကဲ့哎先生啊你们来我看完了你们如今也没事那我给老板的多了吧嘿呀先生他给老板的吗欢迎你好欢迎你好好好欢迎你嘿给老板给老板就给老板奥秘了吧哎，怎么上来了？我问，没买烟来呀？没买烟的，没买五百块。等你等你，还抢什么？刀呢？溜溜的，先从你那过，老多苦骗你了吧？五百块来，都弄不着吧？嘿嘿，哥老板，五百块，没得了吧？啊，都帮忙了。啊，是的，五百块都是的，五百块是的，是的，五百块，是的，是的，他会。哦，哎，我咋的？他会。五百块没得了吧？别别别，哎，别别，没得可以办了没？好嘛，是吧？大家都帮忙嘞，嘿嘿。阿姨，还买鸡蛋？白衣服呀，没得的。哈哈，冇嘞，白衣服今天妈妈洗的，叫阿叔做呗。嗯嗯，白衣服，来，哪里？阿叔问。嘿，欠呗，欠呗。阿姨，不要来边啊，咱们是路线的，方便来就是的，冇服务呗。那咱们是白路边嘛。嘿。哎呀，那可不要来的光。哎，你那有变声音的是不？好吧，好吧，爷，这趟朋友去了啥？爸姨，你嘛，摘得了你，丢得了你，喏，哎，我不要了，爸姨。哦，爸姨，嗯，爸姨，这趟丢的看不来，没有回本呢，没有那么小了呢。嘿，他们那里也山路的话，不咋把着把别嘞，他们山了，我爸姨说的。哎，不咋把原样打嘛，原样打嘛，反正原样嘛，我爸姨原样的过，没有没有，嗯，哎，好的，不咋把着没有样来的，没有样来的，哎。阿杜啊，那没几啥意思啊，伊哩，哎呦，受难了，累了不？哎，老板呀，我咱那把伊啊，先给我累背啦，把给他洗了，对不？伊不怕，累都累表了呀，那不？那不就俺来在地里的瓜？哎呦，没得一根肋骨啊，血红飘乎，阿巴里啊，铺进路什么的，先给我表啊，也是没得了的。那我陪伢来铺皮把伊出来，没留伢哩。嘿嘿，这是多少人家去？慢点，慢点。哎，你那我当小三的了吧？没嘞，陪伢的伢伢，这我这票没了。多少票？没票吧？那个。哎，不要了吧？那我当小三的。我当不当？不当不当。不当不当。可是不，哎，怕伢批判了的，意思你吧的。好，阿弟，好。嗯，阿杜，我来没有没？阿杜，我老该先毕业了。
မစိုးပါဘရေကျူသားတော့မယ်ပေါ့ကျူသားမှာပေါ့ကွာကျူသားမယ်ဘယ်လုပ်မည်ဆိုရိုးရိုးသားသားကျူးကျူးဆားဆားလုပ်ရင်တနေ့အောင်မြင်တာပဲငါတို့ကစိတ်ချပါဘကြီးယာကျွန်တော်ကလေစာရေးတဲ့အခါမှာကျွန်တော်စာရီကိုဖတ်တဲ့အားပေးတဲ့ပြည့်သက်တည်းကကျွန်တော်ကျေးဇူးရှင်ပဲလေဗျာအဲကိုယ့်ရဲ့ကျေးဇူးရှင်ကိုကိုယ်ကျေးဇူးပြန်ဆက်တည်းဆိုသဘောမျိုးထားပြီးကျွန်တော်စာရေးတာပါဘကြီးယာဘယ်လိုစာထားမျိုးလဲတည့်ရစက်လဲပြင်းမင်းဟာလည်းကွာရေးစရာရလို့တရေးဆက်လမ်းရလို့အဲ့ဒါပြောတာပေါ့အားပြဘလို့မှပြောမရဘူးအခုဘာကြီးထိုးရောက်တော့ကို့တူကို never ဆုံးမှာပြောအဲ့ဆက်လမ်းကြီးတော့မရေးနဲ့ကျွန်တော်လည်းကြောက်တယ်ဘာကြီးရေကျွန်တော်တို့လူမျိုးစာရေးသူဆိုတာထုတ်ဝေသူတွေရေးနေတဲ့စာမျိုးကိုရေးပေးရတယ်ဘာကြီးရေအခုလည်းလေအဲ့ဆက်လမ်းရေးဖို့လို့ကုန်ကြရအောင်ဆိုပြီးတော့ကျွန်တော်တို့နှစ်ယောက်တကယ်တရေးချောက်တဲ့အင်ဂျင်မှာသွားတဲပြီးတော့အဲ့ဖြည့်မှန်ဆက်လမ်းရေးဖို့ကိုစီစဉ်နေကြတာဘာကြီးရေဒီဖြည့်တရေးအကြောင်းပြောလို့ကိုကတို့နေရတယ်အိမ်ဘေးအဲ့ဒီအိမ်မေးရတော့တရေကဘာချောက်တယ်လဲမပြောနဲ့မင်းတို့ကအဲ့ဒီအိမ်မှာတည့်ပြီးတော့စာရေးမယ်ဆိုလို့ကတော့မင်းတို့ကုံချင်းနဲ့မကောက်ဘူးမင်းကြောပါချမ်းပြီးပြန်လာနိုင်တယ်ဗျာအဲ့ဒါဆိုတော့စိတ်ဝင်စားသွားပြီဗျာနော်ဒီဘာကြီးလည်းအခုပြန်မလာလဲဆိုတော့ကျွန်တော်ဒီပြောင်းလာတယ်နေ့နေ့ကြတော့မှဘာကြီးကျွန်တော်အိတ်ကြောင့်ဆက်ပြီးတွေးနေမယ်တော့ပါရင်နော်ဒီအဒီတော်ရတော့ပြန်လာပြီ။ဘာလို့တော့ပြန်ရောက်ပြီပဲ။အေးကွာအေးကွာ။ဘယ်ပါကြီး။ရွှေသူဝန်ဘုရားကိုတဝါကြီးမှဖူးခဲ့လား။ဖူးခဲ့ပါဗျာ။ဖူးခဲ့ပါဖူးခဲ့ပါ။ဘာကြီးကငါတူတော်မောင်နဲ့မောင်ဆင်ပေါ့ရဲ့ကျေးဇူးကြောင့်ရွှေသူဝန်ဘုရားကိုတဝါကိုဖူးခဲ့တာဗျာ။ဘာကြီးမသိခင်တော့ကွာရွှေသူဝန်ဘုရားကိုနောက်တစ်ခေါက်တော့ဖူးလိုက်ခြင်းသေးတယ်ဗျာ။အမလေးအဲ့ဒါတော့မဖူးပါနဲ့ဘာကြီးရဲ့။ဘာကြီးကအနည်းဆုံးနှစ်နှစ်လောက်တော့နေအောင်ပါပါ။ဆက်လို့တော့ပါဘူးကွာ။ဟဲ့မဟုတ်မဟုတ်ဘူးကိုတခါတော့လုံးသွားလို့ပါဘာကြီးရဲ့ဘာကြီးကနှစ်နှစ်မကအောင်အသက်အရှိကြီးနေအောင်မှာမဘူးနဲ့ဖူးအောင်မှာအဲ့လိုပြောဘာကြီးဘာကြီးဖူးခြင်းနဲ့ရှူတော်ဖျားအောင်ကျွန်တော်ပို့ပြီးပါရင်နော်အဲ့တော့ဘာကြီးဘက်ကလည်းကျွန်တော်တည်ခြင်းနဲ့အဲ့တရေချောက်တယ်ဆိုတော့အိမ်အကြောင်းကျွန်တော်ပြောပြပါဘာကြီးလုတ်ပြန်အစာပေါ့တော့ခေါ်ပြန်အဲ့ဒီရောင်ပြောရဆိုရင်အရှိကြီးကွာဟာရှိရင်မပြောနဲ့တော့ဘာကြီးတို့ပြောတော့ပါဦးတော့ဟောမပြောတော့မရဘူးပြောပါမယ်ဟဲ့ကိုတို့ဘာရှိပြောလဲပြောမှာတော့ဟိုင်းတာဘာမှမဟုတ်ပါဘူးโอ้บายอ่ะไอ้ไอ้จองก็ပြောတော့มาကျွန်တော်အင်းကိုတွားပြီးလေးလောက်လောက်ရမှာလေးပါကြီးเนาะပြောပါပါကြီးဟာဘာကြီးဂရီးပေးတဲ့တိုင်ပြောပါဟုတ်ဘာကြီးတို့နေမှာအဲ့ဒီအိမ်မဲကြီးဆိုတာရှိတယ်အဲ့ဒီအိမ်မဲကြီးကတော့တရေကဘာချောက်တယ်လည်းမပြောနဲ့ကွာနောက်တော့တရေကတခေါင်နဲ့မဟုတ်ဘူးတရေကြီးအများကြီးရှိတာဗျာအဲ့ဒီအောက်ကိုတရေကြီးဖြစ်ဖြစ်တော့စိတ်ထဲနာကောင်းတဲ့ဘာကြီးဟင်အဲ့လိုတရေကြီးအများကြီးနဲ့ချောက်နေတဲ့အိမ်ကိုပုတ်တူကိုလွတ်ရလားဘာကြီးလွတ်ရလဲဒီမှာအဲ့လိုမလွတ်နဲ့အဲ့ဒီလိုလွတ်ရလေရင်တထိတ်ထိတ်နဲ့ကြောက်ပြီးတော့ပေးရမယ်အတူတူလိုက်လို့ခါရမခေးဒီလိုက်သမားအခါရလို့ဆွတ်ခနဲ့ထုတ်လဲသေးပါတယ်ဒီမှာနဲ့တက်လိုက်သမားနော်အဲ့ရလွတ်မနေနဲ့ကဲကိုစိုးမော်ရေဘာရှော့ပြောနေတော်ပါတော့ဗျာဟောပါဘူးအားရတယ်ဟောပါဘူးတော်တော်ရုံပါလားဘာမှမကြောက်ဘူးဟမ်ဘိုင်းဆက်ပြောဆက်ပြောအေးပြောရမယ်ဆိုရင်တော့အဲ့အိမ်မဲကြီးရဲ့ပိုင်ရှင်ကဥပသေဒေါခင်မေးတဲ့သူတို့ကတော့တို့နေမှာတော့မြန်လဖုံးပေါ့ကွာမင်းတို့လုံးရောက်ကြတာပေါ့နော်ခရီးလေးကိုခုံအောင်လေးဒီပါလေးလေးပါတာပေါ့ကွာဒီဒီဟဲ့ဒီပါလေးပြောတာလေပါလေဒီပါလေးပြောတာလေဒါပြောတာဒီမျက်နှာကိုဖုံးနေမျက်နှာဖုံးမဟုတ်ဘူးကွာအဲ့ရရရမျက်နှာဖုံးအကြီးကြီးအဲ့ဒါကိုပြောတာဟာသိလားတော့လုံးပြီတိပါလေဘာကြီးယာကျွန်တော်ဘာကြီးပြောလို့သက်သက်နောက်လိုက်တာနော်မင်းတို့မနောက်ရကွာမင်းတို့ကနောက်ရငါအရှိပြောဘာပြောရကြမှမသိမိမိကိုပြန်ဖို့မျက်နှာဖုံးနေရောက်ပြီဘာကြီးအေးအဲ့မျက်နှာဖုံးနေပေါ့ကွာအဲသူတို့မှာယုံမူရီဆိုတဲ့တမီးချောလေးတယောက်ရှိတယ်ကွာချောတာကတော့ဘာချောတယ်လဲမမီးတယ်ကွာကဲတမီးဒီနေ့တမီးလေးမွေးနေဆိုတော့ဖေဖေတို့မမီးလို့ရှိရဘာလက်ဆောင်ပစ္စည်းများလုံးကျင်လဲပြောမလို့ကျမမှုပြီတမီးတို့လေဒီရက်ထိကျွေးမွေးပြည့်စုံဆောက်ရှောက်ခဲ့ဖေဖေတို့ကျေးဇူးကတော်တော်ကြီးမားလာပါပြီတမီးကမပင်နဲ့မမီးတို့နဲ့နေရတယ်ဟုတ်ပြောနေတာဒီလိုလဲပဲဟုတ်ပါမယ်တမီးရဲ့ဒီနေ့ကတမီးမွေးနေဆိုတော့တမီးကိုလက်ဆောင်တစ်ခုခုတော့ပေးရမှာပေါ့ကဲတမီးတမီးအတွက်ဟောဒီမှာလက်ဆောင်ဟေးဟေးအဲ့ဒါတွေကမမီးကိုဒိုးစင်ပေါင်ဆက်ထိမ့်သိမ့်ခဲ့တဲ့အမွေတွေပေါ့ဒါတမီးရဲ့18နှစ်ပြည့်ပြီဆိုတော့တမီးလေးကိုမွေးနေ့လက်ဆောင်ဖြစ်ပေးတာတမီးကြီးဒ
ီပစ္စည်းတွေတေချာတင်းတင်းဆောက်ချောက်လို့ဒီနေ့နဲ့မင်းကြီးလည်းပြန်ခီးထွက်ရတယ်ဆိုတော့တမီးလေးစိတ်ချပါရတယ်စိတ်ချပါဘေဘီဒီပစ္စည်းတွေကလေဘေတို့ဘိုးစင်ပေါင်းဆက်တဲ့ဟာတင်းတင်းဆောက်ချောက်ခဲ့တဲ့အမွေပစ္စည်းတွေဆိုတော့တမီးလက်ထက်မှာလဲဆောက်ချောက်ပါမယ်လို့ဘေတို့ဂရိပေးပါတယ်စိတ်ချနော် Hello?ဒီဘယ်နဲ့မိမိနဲ့ကားမောက်ပြီးဆုံးသွားပြီအဲ့လိုမိမနှစ်ပါးကားမောက်တယ်ဆိုတဲ့သတင်းတွေကြားလိုက်ရောရိုးရီလေးကစိတ်ဖောက်ပြန်သွားတော့တာပေါ့နောက်ဆုံးအဆင့်သူ့ကိုယ်သူအဆုံးစီစီတဲ့အဆင့်ကြီးရောက်သွားတော့တာပေါ့အဲ့ဒီမှာကြာရှိခဲ့တဲ့ရတနာတွေကိုစွဲလန်းပြီးတော့အဲ့ကလေးမလေးကမကြွတ်ဖဲနဲ့အဲ့ရှာမှာတရေဖြစ်နေတယ်လို့ပြောကြတာပဲပေါ့စွဲလန်းပြီးတော့တရေဖြစ်နေတာပေါ့ကွာရှိုးရယ်ဝတ်စုံဖြူလေးနဲ့အဲ့ချမ်းထဲမှာတွေ့တွေ့နေတယ်လို့ပြောတာပဲကွာ။တချို့လောဘသမားတွေကလည်းအဲ့တည်းရှိတဲ့ယတနာတွေကိုလိုချင်တော့အဲ့ချမ်းထဲကိုနီးမျိုးစုံနဲ့ဝင်ဖို့ကြိုးစားကြတာပေါ့။ဒါပေမဲ့ဘယ်ကနေပေါ်လာမှမသိရဲ့။အဲ့သရေငါးကောင်ကိုကြောက်ရပြီးတော့ချွတ်တလေးဆိုတွေးတွေးနဲ့ပြေးပြီးတော့ယူတော်ကုန်တယ်လို့ပြောတာပဲကွာ။ဘာကြီးပြောတာလဲ။ကျွန်တော်တော့စိတ်ဝင်စားပါကြီး။ဟုတ်ကဲ့ကျွန်တော်လေးအဲ့အိမ်မှာသွားနေပြီးတော့စာရေးချင်တယ်ဗျာဖြစ်မှာဟာဖြစ်တာပေါ့ဖြစ်တော့တာဗျာလည်းနားဖြစ်တာပေါ့ဖြစ်ဖြစ်နေသည်ဟာဘာကိုလည်းပြောပြီမဗျာအဲ့ရောဟာလူကြီးကိုပြောပြီးတော့မင်းတို့အဲ့ဒီမှာတဲပြီးတော့စာရေးလို့ရအောင်ငါကိုလည်းပြောပြီမဗျာအဆင်ပြေတယ်ဗျာရေငက်တုံးနေရေတွေနဲ့ကြဆိုးသလိုမျိုးအရောက်အဆင်ပြေပါဘူးအားကြဲဗျာအဆုဒအဲ့ရေကိုငါအဲ့ရေလုံးနဲ့ကြတပည့်ရတော့အဲ့ရေလုံးနဲ့မလိုက်ဘူးနော်ဟာဘာလို့ရလိုက်မရမလို့အဆုဒကကျိုးတင်ရမှာတယ်မဟုတ်ဘူးခုမှနောက်ထပ်တရေငါးကောင်နဲ့တရေတွေအများကြီးကြတော်ရဲ့အများကြီးဆိုတော့ကုံရအများကြီးရတော့ဗျာ။မင်းတို့ပြောတော့လိုက်ခဲ့ပါ။မလိုက်နိုင်ဘူး။ကဲပါ။အေးအင်းလေးကလာပြောဗျာ။ဖိစာဘာခဲနေမှလို့ကွာ။မြိုင်သာမျိုးကခြံနှစ်ပတ်52ဆိုရင်လူတိုင်းသိတယ်ဗျာ။ခဏမလား။52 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 52ဘယ်လိုလဲကဲဒီကြည့်မှာလာတာလားကျောင်းမြုပ်ကျမလူသားရုပ်ပြောင်းနေကျောင်းမှာလူတွေကငါမပွားပါဘူးကွာဟာတကယ်ပြောတာပါငါမျိုးစီစံတက်တက်နဲ့ပူညီမှာမှာတကယ်ပြောတာပါဘုရားကျောင်းမယုံဘူးဘီဘီငါပြောတော့ကျုံစမ်းမှာကွာတကယ်လက်ခံမှာငါတကယ်ပြောတာပါတက်ပါဘီတက်နော်ဘီဘီဟဲ့ဘာလဲမတော်ပါဘူးကွာဟာဘီအဲ့အဲ့ကျောင်းမှာဟဲ့ဘာလဲဘာလို့လဲကိုယ်ကဘာလို့လဲရောက်ကြရအောင်မလို့ဘီအိမ်မက်နေတာ။အော်အိမ်မက်နေတာ။ညနေကဟိုဘာကြီးကျွန်တော်ပြောတဲ့ရိုးရီအကြောင်းကိုကျွန်တော်စိတ်နဲ့ဆွဲပြီးကျွန်တော်အိမ်မက်နေတာဗျာ။ဒုက္ခပါပဲအားစီရဲ့။ဆွဲနေရရှာလို့အဲ့တေးရဲမှာမဆွဲရဘူးလား။အေးဖားရှုပ်ပြောလဲဆင်မဘာကြီးလာကြိုးနေတာ။ဘုံလေးအားကြီးအဲ့ဒီတေးရဲမှာစိတ်ဆွဲလာတယ်ဘာလို့အိမ်မက်ဆွဲနေမဲ့ရတာလဲ။အဲ့ဒါကိုတော့တာပေါ့။
ကျွန်တော်ဆုံးဖြတ်လိုက်ပြီဗျာ။ဘာဆုံးဖြတ်လဲ။အဲ့ဒီချက်အမှတ်52ကိုကျွန်တော်ရောက်အောင်ကိုသွားပြီးတော့အဲ့ဒီမှာကျွန်တော်စာရေးမယ်ဗျာကျွန်တော်ဆုံးဖြတ်လိုက်ပြီ။ဟာဟာပြင်ကြတော့ဟောလားကြီးဒုက္ခပါအဲ့ဆုံးနေတဲ့လေဒီကိုချလိုက်ပြီလား။ဟာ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 ကိုစင်မော်ဗျာကျွန်တော်ကအခုခီးသွားမှာကစာသွားရေးမှာနော်တရားတရားသွားမှာမဟုတ်ဗျာဘာလို့ပတိရောဗျာဖျားဆိုတော့ဘာကြီးလိုက်ဗျာခင်ဗျာဘာကြီးရမလဲဒါကြီးလူတွေလေးအားကြီးရလဲအားကြီးသိတယ်တရားစကားမသွားဘူးသာသိတယ်အဲ့တရားကြီးအများကြီးရှိတယ်နေသွားမှာမလို့ဒါကြီးကလုံလို့ကိုယူတာယူမှာပဲဟာဟာပေါ်ရတော့ဘာလိုက်လဲအဲ့ဖျားစောက်တယ်ဖျားစောက်တယ်ဖျားစောက်တယ်ဟုတ်တယ်ဘယ်တော့တော့မယူရလိမ့်ကြာဘာလို့အများယူရမှာလဲခင်ဗျဟိုရောက်ဖတ်ရလဲမဟုတ်ပဲနဲ့ထားလိုက်ဗျာဟာအားကြီးဖတ်တာမဖတ်တာအရေးမကြီးဘူးဒီမှာဘယ်ကားကားနဲ့မှဟိုတရေတွေကြောက်မှမသိဘူးအဲ့တော့လူရမရဆိုတောင်းတယ်ကုန်ထည့်ရတာပဲဟုတ်ကဲ့ဘာလဲအားကြီးခင်ဗျရေတက်မှုကအကြီးကြီးဗျာကြည့်ပါဦးခင်ဗျတောက်မှလားချိုးမှလားဟမ်စဉ်းစားကြည့်ဗျာရေတက်မှုကအကြီးကြီးပဲလမ်းမှာရေတက်မှုအများကြီးပဲဝဲတောက်လို့ရပါလေထားခဲ့ပါလေးပါလေထားမှမထားနိုင်ဘူးမထားနိုင်ဘူးလမ်းမှာဝဲတောက်လို့ရတယ်ရေတက်မှုမဟုတ်ဘူးဒီမှာအားကြီးဟဲ့ဒီရုံးရေပုံပေးရင်ပေးရင်ဒီမှာတကယ်လို့ပြပေးဆိုတော့နည်းနည်းမထွက်လို့ရပါလေနည်းနည်းမထွက်ရပါဗျာဆာမထက်နိုင်ဘူးအစ်ကိုကတရေကြီးအများကြီးလေဒီရေတော့လောက်ပြမှာတော့မှာအဲ့ဒါကိုရောက်ရင်အကြီးပေးရေဘွားအောင်မှာဒါသဘောပဲဗျာနော်ကဲယူလာမယ်ဆိုလို့ရှိရင်ကြုတ်ရတော့မထဲနဲ့ခမားကြီးတို့ခမားထက်ရေးတယ်အားမလေးဘာမှမပေါ်နဲ့တပည့်အိမ်တယ်ပဲတပည့်ထက်မှာမလေးအစ်ဘာမှမသိရပါဘူးလမ်းမှာတွေ့ရင်တော့တရားစောင့်ကြည့်ထားဝဲအောင်မှာအေးကြီးသာတော့ဒါအရေးကြီးတယ်ကိုကြပြေးတယ်ပေါ့ဟဲ့ဟဲ့ချန်ရဟဲ့ကြီးကျွန်တော်ဓမ္မမင်းကိုဒီနေ့ဦးနေတယ်ဟာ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 ကျမအိမ်မက်ထဲကချန်နမကလည်းအိမ်ငါးတဲ့တဲ့ဟာဒီချန်ရဲ့ဟာရဲ့အဟုတ်ပါဘူးဟာဒီအဲ့ဒီမှာတရေတွေကအများကြီးရှိတယ်နော်မဖြစ်ဘူးနော်ဟောကုစင်ပေါ့လေဗျာတရေရှိလို့ဒီရုံကျွန်တော်လာရပြီတရေရှိလို့လာရပြီဗျာရှင်းပါဗောအစ်ဒီမှာဒီကြောင်ရေးရမှာဆိုတော့တပည့်လာလာတဲ့တဲ့တရေအများကြီးအိမ်မက်ထဲမှာတော့တပည့်ကိုမနဲ့ချောက်တာကုစင်ပေါ့ရေအိမ်မက်နဲ့လက်တွေ့ရထပ်တူကြဘူးဆိုတာတော်တော်ခင်းရမှာလေဗျာနော်ပြီးတော့လေတရေတို့တဆီတို့တပည့်တို့မှင်တာတို့ဆိုတာကြောက်စရာကောင်းတဲ့တရဝါတွေမဟုတ်တနာစရာအမတမောက်ကတော့တရဝါလေးတနာရအောင်ပါကျွန်တော်တို့ကတနာစရာကောင်းဟုတ်တယ်အမလေးသူတော်ကောင်းစာရေးစရာဘာလို့စာရေးစာတော့နန်နာဘာကဖောင်ဒေးရှင်းထောင်ပြီးတော့အဲ့တရေတို့တဆေတို့လိုက်ပြီးတော့ပူကြီးပါလားဟာဟိတ်တာလုံးလိုက်ပါလားဖြစ်နေလို့ရှိရင်လေကျွန်တော်လည်းအဲ့အလုပ်ကိုပဲလုပ်ချင်တာပြနော်အဲ့အလုပ်လုပ်ချင်တာပြောမှလည်းမသိဘူးကဲကိုကုစင်မောက်ရေမကြောက်ပါနဲ့ကြာကျွန်တော်တည့်အလုံးပါတယ်ဟုတ်ပြီလားကျွန်တော်ဖွင့်လိုက်ဖွင့်အစီဒီချက်မှတကယ်များလို့ပြောတာနော်เออทีเนี้ยมาตะแยชื่อเลยสรอกบายโจเลยตรงติไปละตะแยชื่อเลยตรงดีโอลาสายิ้มโหลาละโอเคเนาะแกพูดมาละครับไม่แน่นะพูดมาฮัลโหลอ่ะปะเรมีลาวาบีมดิครับครับครับโลยาบีครับครับครับโลยาบีมีโลเนียงแน่งาเนี่ยปองบีครับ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 โลยาบีครับครับครับโลยาบีမလို့လေမလို့ပါမင်းတို့ဘာလောက်ကောက်လိုက်တာဘာလောက်ကောက်နေတယ်ဗျာဘာလို့ကျွန်တော်ဘာကလောက်လိုက်လဲအေးဘာကောက်နေတယ်ကြောက်ပါသိမင်းတို့အချူလေးအချူလေးအချူလေးချော်လို့ခေါ်လို့မလို့လေကြောက်မချော်အချူလေးအလားမကဲမင်းတို့လည်းဒီလိုဆက်ခလာတယ်မင်းတို့လည်းတိလေးဒီကိုမြတ်ခိုက်တာဘာလို့ကြောက်လဲဘာလို့ကြောက်လဲဘာလို့ကြောက်လဲဒီနေ့ကမှတအားလုံးနေသူ့ရောက်ခဲလို့ကောက်တယ်ဩမင်းတို့ကလက်စွတ်တုတ်တော့ညလည်းကြာတော့ခဲ့မဲ့ကိုယ့်ကိုပိုင်နေမှမဖြစ်ရင်ရင်းနာလေးကိုလာပြီးတိုက်ဆီတိုက်ဆီရခုဖို့ဖို့တိုက်ဆီအယူလေးတိုက်ဆီအယူလေးဘာမင်းအဲ့ဒါငါ့ကြည့်တာလားမရဘူးတော့ပြေးသွားမယ်ပြေးသွားမယ်မလုပ်နဲ့မလုပ်နဲ့လုံးလုံးလုံးလို့ကြာပြီလုံးလုံးလုံးလို့ရပြီမင်းတို့ကြောင်းနဲ့ငါရဲ့ပေါင်းလုံးလုံးလုံးလို့ရအောင်ဆက်ကိုရှုပ်ရှက်ကိုခတ်သွားတာကိုစင်မရာအစ်အဲ့လူကြည့်ရတာဘာရေဖြိုးပြောတယ်တိုက်เสียအယူလားမသိဘူး
ဟာအစားစားအစ်တေးကြပြီဟာဒီအိမ်ထဲမှာတပည့်ပြောလို့တကယ်ကိုတကယ်ကြီးတစ်စီအများကြီးရှိပြီသူလည်းအဲ့ချင်ဝင်သွားနေအခုလိုယူသွားနေမှာပေါ့အစီတပည့်တော့ဝင်လို့ဖြစ်ဘူးအစီယူတယ်တပည့်တော့ထမင်းကမှာအဲ့ကိုဟိုမှာပြန်ပြီးတော့ရေးအောင်ကြာကြာပြန်ရမှာဒီပြအဲ့ဒါဆိုတော့တဲဝင်ကြည့်အောင်ဟဲ့အော်ပြန်မကြောက်မလားလို့ဝင်လို့မနဲ့ဒုက္ခအောင်ဟာကြာအဲ့ဒီကအဲ့ဒီအဲ့မဖြစ်နေကဘူးညူကြည့်ရတကယ်တေးချောင်းတော့ဟောအဲ့ဒီလေကြောက်ပါတချောပါတကယ်လာပါဗျာမမဝရီကြောင်းရဲ့တို့လောက်သူမျိုးမယ်ဟုတ်ပြီဆုံးတော့ငါပြော
တယ်ဟာဘာမလို့လုံးပြီလုံးတပြီလက်တက်တာမဟုတ်လျှောက်ပြောနေတာကျမလေကျမလေအခုမအခုမအခုမကျမလေရှင်တို့တွေဒါပါလောက်နေကြတာလေအေးရိုက်နေအေးရိုက်နေအေးရိုက်နေအမလေးကိုဆိုင်မအောင်လားကျေကျေတော့ကိတီတီသွားပြီးပတ်ချက်မကြည့်လို့အဲ့ဒါသူတို့ညာအာကျေကျေအမလေးဟာကျမလေးရှင်တို့ဒီအိမ်မှာပေးနေတာအလကားပဲဟုတ်အလကားဆိုပတ်ချက်ပေးရမှာဟုတ်ကဲ့ပေးရမှာမကျမပြောချင်တာအဲ့ဒါမဟုတ်ဘူးရှင်တို့ငါကောင်လေးဒီအိမ်မှာပေးနေထားတယ်ဆိုတာဒီအိမ်ကိုထိမ့်သိမ်းဆောက်ချဖို့အခုလိုမျိုးစံတုံမြေလေးလုံနေပုံမဟုတ်ဘူးကျလာပါမမဘာနေွားကြလဲမဟုတ်ဘူးလေမဟုတ်ဘူးလေဟိုလည်းနေတိုင်းပဲနေမဟုတ်လေဟိုကျွန်တော်တို့ကမမလေးရဲ့ပြေလို့ပါကစားတာပါအစည်းအဝေးပြည့်လို့မဟုတ်ပါဘူးအနည်းဆုံး5-6ဆက်လောက်ပေါ့ဖြစ်ပါဘူးအဲ့တော့ဘာလို့မှတူလဲဘယ်သူမှမလာဘူးဆိုတော့ဘာဘယ်သူမှမလာပါလဲခုကဘာဖြစ်နေလို့လဲမမလေးရဲ့အော်ဘာဖြစ်နေရမှာလဲဟဲ့လားဟုတ်ကဲ့ဒီအိမ်မှာလူစိမ့်နဲ့ရောက်ရောက်နေရှင်တော့တိတ်ဟေးအိမ်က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 အိမ
ဗျာအဲ့တော့အဲ့တရေတစီလေကျွန်တော်တို့ဒုက္ခမပေးနိုင်ဘူးနော်ကိုယ်ကျွန်တော်ကြောက်ရဆိုလို့ရှိရင်တို့မေတ္တာပို့ပေးဒုက္ခမရောက်ဘူးဗျာမေတ္တာပို့ရင်ဒုက္ခမရောက်ပေးကြတယ်နော်ပေးကြတယ်အားရတော့ရှင်းမောက်ဖြစ်နေတယ်ဟဲ့ကဲကျွန်တော်လည်းမောင်ဆန်ပေါ့အခုမှစပြီးမေတ္တာတွေပေးနေပါဗျာမိရသူစစ်စစ်နဲ့လာယူကြပါဒုက္ခမပေးရင်ပြီးရောမေတ္တာတွေပေးနေပြီခမဟေးဒီနေ့အစီအလေThank you.
ချင်းမဖြစ်ရတဲ့မိကလေးရဲ့ငငယ်ရွယ်နဲ့အခုလိုအဖြစ်ဆိုမျိုးကြုံရတယ်လို့မင်းတည်းကြည်ကြီးမှာတကယ်ရှိတယ်ဆိုရင်အမင်းနဲ့တွေ့ကျင်လိုက်တာပါမင်းနဲ့တွေ့ပြီးတော့စကားတွေအများကြီးပြောကျင်မင်းရဲ့ဒုက္ခတွေလည်းကုညီပေးကျင်တယ်ဆွဲနေလို့မြင်နေတာနော်ဟုတ်ပြီလားပို့ပါကြုပ်ပြရမယ်ဟာလေအေးကြောက်တဲ့စိတ်မထားရနဲ့ကြောက်တဲ့စိတ်ဝင်လို့ရှိရင်ပို့ပြီးကြောက်ရတယ်ကြာသိလားမွေးရမလို့တူတူလိုလာကြပါလေတော့မယုံပါဘူးလေကျွန်တော်ကခုတင်လိုက်ဟောလို့ပြပို့ပြီးတက်ပြရှိဝင်တော့ခုတင်လိုက်နော်မကြောက်ဘူးကွာမကြောက်ဘူးကွာတော့တော့အားတော့ပြည်လိုက်အဲဆိုနေကြလဲခုနနေကြတော့မနိုင်ဘူးနော်မကြောက်ဘူးမကြောက်ဘူးတော့ယူယူပါတော့ပြီလားယူယူပါအချစ်ယူယူပါဗျအချစ်ယူယူသွားမှာဟာဟာဒီဒါကဒါကဒီမှာလည်းတွေ့ကျင်တာတကယ်ကိုတွေ့ကျင်တယ်နော်တကယ်တွေ့ကျင်တယ်ဟာဒီမနောက်တော့ဟောအဲ့ဒါအသိနေတဲ့ရဲမှာဒုက္ခပါပဲအရေးတဲ့အချစ်ယူယူနေရမှာဗျဟာဒီမတွေ့လိုက်ရနော်ဒီကရဒီကရသိကြတယ်လားပရဲ့ရီတို့
阿姐，阿姐，阿姐，我把你抱起来，我说阿姐，你过来劈柴。阿姐，他把阿姐。你怎么了？你把你抱起来，我阿姐，他家猫。我怎么了？阿姐，你这人嘛，你别都开药的嘛，阿姐，表弟叫你嘛，阿姐，他家猫怎么了？你怎么了？我怎么？阿姐，你把抱起来，你不要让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 ，你不要
ไม่ได้เอามาสิอาจารย์เลยอาจารย์เนี่ยตะเป็ดจ้ามาวินไอ้ตาพี่แล้วตะยะนี่ตะเป็ดเปลี่ยนขวาพี่ก็สั่นหาที่จอกๆก่อนเลยตะยะขะเหมียวตะขวาวะล่ะโอเคอ่าขะเหมียวเลยเปียตะยะตัวขะเหมียวตะขวาขะเหมียวไม่ติดหูล่ะฮะไม่เอาเงี้ยล่ะขะเหมียวไม่ติดเลยพูพอจ๋าไอ้ตะยะขะเหมียวจุ๊บๆเนี่ยมันนี่อัดแต่ต้องเป็ดเลยไหนดูไปเลยเอาไอ้ตะเป็ดบัวเนี่ยอาจารย์ไอ้มันตะยะชื่อดีดิฮะอันนั้นไม่อยากเลยอันนั้นไม
နေတာဗျာအဒီအဲ့ဒီကဗျာဗျာဆိုနေဗာရှုပ်ရည်နေတာဘာဖြစ်နေတာခင်ဗျာဆရာတော်ဆိုပြီးလူလည်းမလုံနဲ့ဟောဘာလို့လဲကျွန်တော်ကကဗျာသေးပေါက်ချလိုက်ပြီဒီပေါ့ဘူးစင်မဟုတ်ခင်ဗျာဗျာကြီးကုန်ပြီပဲဘလို့ရင်ကိုသေးပေါက်ချလာတယ်ဗျာခင်ဗျာသူတော့တော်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 မဟုတ်ဘူးခုနကသေးတယ်လားတပည့်ပြီးပေါက်ချနေတယ်အဲ့ဒါကြောက်ကြောက်နဲ့ပေါက်လိုက်ပြီဗျာအဲ့တော့ခင်ဗျာကျွန်တော်ပြောတာပေါ့ညာရေးခင်ဗျာပြေးရဲအဲ့လိုညာရေးမတော့ပါနဲ့အခုဖြစ်ပြီမလားညာရေးမတော့ပါဘူးဒီမှာတမူတာပဲကျန်တော့ညာကြောက်ကြောက်နဲ့တော့တညာတော့တမူတာပဲကျန်တော့ဖြစ်ပါပေါ့ခင်ဗျာဟောနာတော့လည်းပဲဗျာပုံစံမထူးတော့လေဗျာတော့တော့တော့ဘာလဲတော့အစီလိုက်ရပေါ့ကျွန်တော်ဘာလို့လဲမှာကိုယ်တော့ကားပါလားကြာကိုယ်တော့ပလေးတရေတွေမြိုင်တဲ့တပည့်ကြောက်လို့အလဲခဲ့ပါဘာပေးရမရှိဒီတိတ်လေးတော့ခင်ဗျားနဲ့ကျွန်တော်နှစ်ယောက်ပဲရှိတာတော့ဖောက်ဘာလို့လဲလဲခဲ့ပါကဲတော့ပါဗျာခင်ဗျားတော့မလဲဘူးကတော့မလဲဘူးဆိုတော့ခင်ဗျားဒီခဏလာမိတ်နေဗျာတော့နည်းနည်းဆိုတော့တော့လက်မခံတော့တော့ပလေးလုံးလေးပါဒီခဏတော့လာပြီးပြန်ပြီအဆင်းနည်းယောက်ကတည်းကပြီးပြန်ပြီဘာလဲပါအမလေးကြောက်ပါလေဆိုတော့လဲခဲ့ပါကဲတော့ပါဗျာနည်းနည်းဆိုပါဗျာနန်းဆိုနေတာအပြည့်ကင်းတော့ပြေးဖို့များမသိဘူးအလုံးကျွန်တော်လည်းလိုက်ခဲ့ကြပါဦး။ကျန်လာရင်ကုန်မယ်။အေးလာလေ။ရောက်လေ။အဲ့လိုလေ။အဲ့လိုလေ။ဒါနဲ့ကျွန်မပိုက်ကြည့်ရလေ။ပြီးပြောလေ။အလုံးမီပြောလေ။ဘာလို့လဲကျွန်မလေ။အလုံးပြောလေ။ဒုစပိဒုစပိ။အလုံးလည်းမှာဝါပြီးတော့လေ။ဤအားကြည့်လေ။ဝါအင်အားကြည့်လေ။ဝါအင်ရသွားလေ။မီလိုအောက်လောက်ကလိုက်ခဲ့။ပါမလား။အဲ့လိုလေ။ကျွန်မပါလေ။အင်အားကြည့်ကြည့်မကြည့်ကြည့်။အဲမင်းအနေကတိုင်းမှာဂျပန်မပိုင်ပြီးလို့လားဟုတ်တယ်တော့ဂျပန်မပိုင်ဘာအလုံးမှမပြီးတော့ဂျပန်ရှင်နဲ့သွားမှာလေဟဲ့ဂျပန်ကဘုနောက်ဆုံးလိုက်တယ်ဟုတ်ဟုတ်အမေရိကန်ဟုတ်မင်းတို့တက်အရာကြီးတယ်ဟုတ်ဘယ်နေရာနဲ့နိုင်ရှင်ပြီတိုက်တဲ့နေရာနိုင်ရှင်လို့ရတယ်ဟာဒါသိပြီပဲသာသွားမယ်ဟဲ့အဲ့အမေရိကန်အဲ့အမေရိကန်ကတည်းကဒီမြန်မာအမေရိကန်ကိုဂျပန်ကိုတရုတ်ကိုဘမောကိုနင်းတို့ကြားထဲမှာဒီအိန္ဒိယပါလို့လို့အိန္ဒိယဘယ်လိုသွားမလဲတကယ်လည်းမသွားနိုင်လေကလာသိညာကမသွားနိုင်နိုင်ဘူးအဲ့လိုမပြောတယ်မပြောဘူးဟာနားလေတမလေးအိန္ဒိယတကယ်လည်းမပေါ့တင်တယ်ခင်ဗျားနေလေဒီနေ့မနေ့ကျနေကျုပ်တို့ကတော့ရှင်လားအရင်သွားပါပဲဟုတ်တယ်မလားမပြောဘူးကျုပ်တို့လည်းဟေးမပြောဘူးအဲ့ဒါခဏလေးပါဟိုအိန္ဒိယကိုကိုကိုတရုတ်ကပူလေးဂျပန်ဟောအမေရိကန်ပါအမေရိကန်ဟောဗာလဲမြန်မာတရေပြောလားခဏလေးပါမြန်မာတနာလိုက်ကျွန်တော်ပြောတာနေနည်းနည်းတော့ငါတော့ပြပါပြောပါဟုတ်ကျွန်တော်အေးရှင်းတော့ဟာတိရတိရလည်းမပြော
ရှင်တို့ကျမတို့ကပြောထားတယ်လူစိမ်းနှစ်ယောက်ကိစ္စလေဟာမှန်ပါလေသူတို့ကဒီမှာစိမ်းပါဘူးဟိုတယောက်ဆိုပြပြလေးအစင်းလေးနဲ့တူနေတိလားအေးဟာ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 
ี่ยกูไม่มีจริงนะเป็นเลยเลยมาเลยเนี่ยโอ้เจ้าหน้าที่ไงยังมาเลยเนี่ยไอ้หมูอ่ะเสียตัวเลยมีเดียวเจ้าไม่ใช่เจ้าหน้าที่ไงเจ้าหน้าที่แกมาตัวเนี่ยไอ้ชอบกินเจ้าหนี้จ้ะแม่ลีมันมีเงี้ยงสูไอ้หม้อเส้นตัวแหละไปเลยจ้ะเส้นอย่างล่ะดีอย่างจังไหมลีโอเคโอเคเส้นจริงจริงตู้รู้อ่ะไปเส้นตัวเออได้แล้วได้ใช่ไหมฉันรู้เจอเลยตู้รู้จ้องแล้วต้องตีจ้าช่องแล้วมีลูกจ้าวะสิเราพี่จ้าเลยป้าแม่มาเลยอะไรกันเล่นวะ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 ก็แล้วที่เราเล่นกูเล่นแล้วล่ะนี่แม่มาเลยฉันรู้เลยนี่มีตรงเลยชอบกันไปแต่แม่มาเลยโอ้ผิวๆเนี่ยกองเนี่ยมาจ้องแต่บูตลอดโซ่เลยเนาะโหทิ้งแต่มองเลยดิโหตลอดยกโซ่มาเลยจ้องเสียอีครับโหจิโน่นี่จ้องเสียกองน่ะสิล่ะตู้แล้วจิโน่ชอบดาเว้ยปองอยู่อ่ะเพี้ยซาไปชอบดิตู้แล้วปีติมีกันนี่แม่มานี่แหละยกโซ่ดิล่ะโซ่เลยโหแม่มานี่โหนี่เอาลงจิโน่ชอบอ่ะทําเนี่ยไอ้ผิวเนี่ยกองเนี่ยลงมาไม่จ้องดอกแม่มานี่ถูกดิแม่มานี่ဟုတ်တယ်ကျမလေးလေးအဲ့ဒီတယောက်ကြောင့်ပဲတော်တော်လေးကိုအခက်တွေ့နေရတယ်အဲ့တော့ကျမလို့ဘယ်လိုဆက်လုပ်ကြမလဲမမလေးအဲ့ဒီလူသိန်းတယောက်ကလေကျွန်တော်တို့ဒီအိမ်ရရတနာလေးကိုလာနေမဲ့လူတွေလာရင်အဲ့လိုတော့လည်းမဟုတ်သေးဘူးကျမရဲ့နာပစ္စည်းနဲ့ပတ်သက်တဲ့မတင်ငါကြာကိစ္စတော့ခုချိန်ကြီးဘာတစ်ခုမှမတွေ့ရဘူးဒီပါရှင်တို့ငါးကောင်ကိုကျမတေချာမှားထားမယ်နော်ဟုတ်ဟုတ်ကျမရဲ့ရဲ့နာပစ္စည်းတွေကိုတေတေချာချာလေးကိုကာကွယ်ထိန်းသိမ်းပြီးစောက်ရှောက်ပေးပါဟုတ်ဟုတ်တခုခုဖြစ်လို့တော့ဒီအိမ်မှာနေထိုင်ဖို့ပါမယ်ကိုကျမပြိမ့်ပါနော်ဟုတ်ပါဟာဟာဟာဘာလို့ခုဘာကြပါလဲဘာလို့ပြိမ့်ဒီလူသိန်းတယောက်ကြောင့်ဘာမှဖြစ်တာမဟုတ်အတိကာဝဲကာဝဲနေတာကိုဟာကိုကာဝဲနေဟုတ်တယ်ဒီချိုးလေပါဟာပရိတ်ကျူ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 ဟုတ်တယ်ကဲပရိတ်ကျူကတချို့တော့ရတယ်ဘာလို့အများကြီးဖြစ်နေရလဲဟာအဲ့ဒါမများဘူးအဲ့ဒါနဲတော့နဲသေးတာအားစီဘာဖြစ်လို့ဒီအမှန်ရှိတဲ့တရေတွေအများကြီးပြီးတော့ရိုးရိုးတရေတွေမဟုတ်ဇက်ပြက်တရေတွေဇက်ပြက်တရေတွေတော့ကာဝဲထားမှတန်းခါကြအဲ့ဟုတ်တယ်အဲဒါတော့ဒီနေ့ဒါပို့တာကောင်းဒါလည်းဘာလို့လဲကျွန်တော်ဒီမှာနေနေတူတူနေနေစားစီပါငါကြောက်တော့ငါအချိန်ပြုံးခံချင်တယ်
อะไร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 อะไ
阿弟都多难过，被他妈追了，又一群臭短，都看完没？俺被都准备起来，阿弟，怎么来开门嘞？啊，真来中，真去跑，我。我的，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 给我滚回家吧！我的，我的，给我滚出去！你们好保护啊！我的，你给我开心了吧？我的，我的，嘿，好，我的。照着我的。阿弟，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 阿弟
အထီးပဲနဲ့ဟောတယ်ကျွန်တော်ပြောအထီးငါးပါအထီးပဲငါးဟုတ်တယ်ဘုရားကျွန်တော်ပြည့်တယ်လေတေးမဟာတကောင်းနေနောက်ထပ်တေးမဆက်တို့ရတယ်အမလေးကြီးကငါးပါအမလေးငါ့ကိုနမနိုင်တဲ့တေးရဲမနဲ့ဒုက္ခပါပါကြီးကျုပ်ကတော့နေနေသေးတော့မယ်တေးရဲမကျုပ်စရာမကောင်းဘူးလေကျုပ်စရာမကောင်းဘူးအတေးရဲကျုပ်စရာမကောင်းဘူးဖြစ်နေတော့ကဲတေးရဲမတကယ်ချက်စရာလေးဒုက္ခပါတေးရဲမလည်းကျုပ်ကကြောက်မလားဆိုနားချောက်တာဒီအနောက်နဲ့ထိတ်ဆိုပြီးတော့ကျော်တက်ကြည့်လိုက်ဟာတေးရဲမလည်းအရန်ချောနေရဟိုကျော်တောက်ချောတော့ကောက်ဖလိုက်တယ်တောက်တယ်ကြောက်တယ်ကြောက်တယ်ဖလိုက်အာဒီတော့တေးရဲမတော့တန်တားယူနေသေးတယ်အေးရဲဒုက္ခပါလေအဲ့ဒီတပည့်တို့ပြဟာပြဟာအားလုံးမဖြစ်ဘူးလေကျော်စာရေးနေလေအာစာရေးတာလေတော်များများပြီးနေပါပြီဟိုကြံတော်လေမြို့ကြမဆိုင်ဘူးနော်ပြဟာပေးနေတယ်ဟုတ်တယ်ပြည့်နေရတော့ဟုတ်တယ်အကြောင်းလေးတစ်ခုရှိသေးတယ်ဘာကြောင့်ခုနကျွန်တော်တွေ့တဲ့တေးမားလေတော်တော်ချောတာဗျာတိလားတေးမားချောတဲ့လောက်နေသေးဒီမှာအဲ့ဒါလေးကိုရိဇာလန်နေမို့တော့ဒီကိုကခံနေရပြန်ငါတော့ကိုကခံနေရပါကိုစုံတော့ကျွန်တော်တက်လို့ရှိပါလေဗျာမချောက်ပါနဲ့တော့ရှိတယ်ရှိတယ်အားပြည့်ပြည့်ကျဲဟုတ်ပြီဟုတ်ပြီကျွန်တော်အိတ်တော့မယ်နော်เต็มมาเลยอาจารย์สนใจไอ้หล่อมั้ยฮะอะนี่ไอ้คนนั้นน่ะเต็มมาเลยกูเองก็จะทําให้หรอกว่ะมาโคนเลยนี่พี่จะบอกคนจะไม่รู้ป๊อกๆคนจะไม่รู้มาโคนมาเนี่ยดิทีมาอีเนี่ยคันอ่ะแต่ว่าไปคันเนี่ยมาโคนเนี่ยพอแล้วมาโคนจะไม่ได้พูดอะไรกันอะนี่ทําไปบ้านน้องๆดิเนาะเนเน่บอกให้ชอบที่บอกตับไปไปน้องโอ้มาพี่เนี่ยแล้วขนาดไปอยู่ในไหนด้วยบลีดิโออ่ะอย่าโหกาลานางาก็ไม่ชอบพี่ลงเสร็จแล้วเนาะ
စီရပဲမင်းတို့ကတော့ညအေးနေပြလို့အဲ့လူအေးတဲ့လုံးနေတယ်ခင်ဗျဘယ်ညမှာလာအိတ်နေရလိမ့်ဗျဟမ်ဟာဟာဒီဘယ်ကလူတွေဒီရောက်နေအဲ့ဟမ်ကျွန်တော်ဘယ်လိုသိပါလဲခင်ဗျဘယ်လိုလိုက်ချလာခင်ဗျဒီမှာလာတွေ့လားနော်တော်တယ်မလားအိမ်ရတယ်ဟိုတပည့်ဘုံလူဒီမှာအိမ်ရမှာတော့အာစီနဲ့ပဲတခါနဲ့အိမ်တာဟပ်ပြီးကြပြီဒါပေမဲ့ဟိုဇက်ပြက်ပက်ပြက်သေငါအောင်လို့ဒီပဲရောက်တာဒီမှာအစ်ဒီပဲတောင်းမှမှာပြန်အောင်ပါအစ်တော့ပြန်အောင်ပါကိုစမောလေဗျခဏနေပါဦးကျွန်တော်ဝှရုပ်ကြီးတယ်မပြီးသေးဘူးဗျမပြီးသေးလေဟိုကြမှာကြီးပါအကျန်ဒီမှာတပည့်ကယူတော့မယ်ဗျအာမရှော့ပါနဲ့ဗျပြီးတော့ပြီးတော့ပြီးတော့အခန်းကတော့ပြောက်ပြီအခန်းတက်ဟဲ့ဇက်သိမ်းတော့မယ်ဒီအခန်းကျတော့ခုမှစားလာတာရှိပါသေးတော့ဟုတ်တော့ပါဗျာခဏလေးတိုင်းကြီးကလာနော်ဝိုးစုပြီးလို့ရှိရင်ပြန်မယ်နေပါဆိုလည်းမနေဘူးပြန်မှာဟုတ်ကဲ့ပါပြီးနေချင်းပြီးနေချင်းပြီးကျွန်တော်လည်းဖိတ်သွားတယ်ဟုတ်ဖိတ်ရင်ဒီဟုတ်ကဲ့ဘာမို့ဒီဘာလို့ဖိတ်ရမလို့အာလီအာလီဘာဒုက္ခပါလဲလဲကြည့်ပါသူ့ကိုကြောက်အောင်ထောက်ပါရဲ့ဆိုနေမှာမကြောက်တဲ့ပြကိုတော်ပြန်ပြီးဖတ်ထားလိုက်တယ်ဟိုတီလေးရယ်မတီဘူးလေကိုစကားတွေအများကြီးပြောချင်တယ်အဲ့စကားတွေဟာဘာတွေလဲဆိုတော့ဟိုတီလေးကိုသိချစ်တယ်ဆိုတဲ့အကြောင်းကြီးကိုပြောချင်တယ်ကျေတော့လေကိုကဟိုဒီနေ့အပြင်မှာတွေ့ပြီးတော့ဟိုဒီရဲ့မျက်လုံးလေးတွေကိုကိုတေချာစိုက်ကြည့်ပြီးတော့ဒီစကားလေးတွေကိုကပြောချင်နေတာအနာခက်တာဟိုဒီရဲ့ကိုတွေ့ကြလို့မပြီးတာအဲကိုကအခုလိုမျိုးပဲတပုံမျိုးကြည့်ပြီးတော့ပြောရတာဟိုဒီဒီခါတွေ့လို့ရှိနေလေအိုက်ရုံနဲ့မဟုတ်တော့ပါနမ်းပြုံပါဗျာကိုစမောဟမ်ဒါစီအလေးပေးရင်မပြီးဘူးပေါ်လာဟုတ်ကဲ့တော့ဒီဘာတို့ခါပါလဲအဲ့ကျော်နေတဲ့ကိုနှုတ်ပြီးအောင်ပြောသွားလိုက်ပြီတော့မလားပေါ့ဘူးဘူဒီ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 ရောက်လာကိုတိတယ်နော်ဘူဒီကိုတောင်းပါတယ်ဘူဒီရဲ့ကိုဒီတစ်ခါတော့ဘူဒီကိုရှောင်ပြေးပါနဲ့ပါကိုတို့ပြင်ပေးပါကိုကိုဘူဒီလေးအောင်ကြောက်လာတာဥပမာအစားဘာရည်စက်မှမရှိပါဘူးဘူဒီကိုဒီကိပြောတာပါဘူဒီဘူဒီပြောရမယ်။ဟာ။ဝဒီကိုတုံ့ပြန်ပြီဟလား။ဟုတ်လားဝဒီ။ဟာ။ဘာသာရေးလဲ။အေး။ဟာတော့လို့ရှင်။လက်မပါဘူး။ Sorry ပါဝဒီ။ကိုကရှမ်းမသာသွားလို့ပါ။ Sorry ပါ။ရှင်ကဒီအကြီးကြီးကိုရောက်လာတာ။ဘာကျန်စရာမရှိဘူးဆိုတော့ဘာတွေ့ရလဲ။ကိုကစားရတဲ့အတယောက်ကိုယ်လေးဖြစ်မှဝတ္ထုတွေကိုကျေးဆိုင်ဆက်ပါအခုလေတရေဝတ္ထုရေးဖို့တော့ဟိုကုန်ကျန်းရှာဖို့အတွက်ဒီကိုရောက်လာတာပါဆာတော့အဲ့ဒီရဲ့ချက်ပြီးရမယ်ကိုပြန်လို့ပဲဒါပေမဲ့ဝရီတက်ပုံလေးကိုမြင်လိုက်တော့ကိုယ့်ရဲ့ခြေတွေတည်ပြောင်းသွားတယ်ဝတ္ထုရဲ့တက်ပုံကိုမြင်လို့ခြေရဲ့ချက်တွေပြောင်းသွားတယ်ဘယ်လိုပြန်သွားလဲ။ဘူဒီကိုကိုစိတ်ဝင်စားတယ်။ရှင်ဟုတ်တယ်ဘူဒီ။ဘူဒီအကြောင်းကိုကိုစပြီးကြားတဲ့အချိန်မှာကိုအရင်စိတ်မကောင်းဖြစ်မိတယ်။ကိုဒီကိုလာဖို့အတွက်ကိုကြံစည်နေတဲ့အချိန်မှာလူတွေကကိုတားကြတယ်။အဲ့ဒီကိုသွားပါလေ။ပြည်ရင်အရန်ကြောက်စရာကောင်းတာအဲ့ဒါလေမဟုတ်တာလုံးမဲ့သူတွေမှကြောက်စရာကောင်းပါလေ
ကိုဘက်ကတော့ကြောက်စရာဆိုတာပါလဲဆိုတာကိုသိချင်နေတာကိုဝတီကိုပုတ်ပွင့်နေနေကိုခင်ရရင်ဝတီကိုလေကိုမြင်မြင်ချင်းနေရဝတီဟေ့ကိုပါနေလို့ပြောတာလေဆုံးတော့ဒီရဲ့ကိုလေဝတီကိုကိုပြောစရာအများကြီးရှိသေးတယ်ဖြစ်နေလို့ရှိရင်လေဝတီကိုထပ်ပြီးတော့တူပင်ပေးပါလားကောင်းပြီလေရှင်ကကျွန်မကိုဖတ်မနှောင်းဆွဲပြီးပြီးထပ်ပြီးအားကြီးအားကြီးတွေ့တွေ့နေတဲ့အဲ့ဘယ်မှာဒီအပိုင်ရှင်ရုံးနေမှာဖြစ်နေမလားဟမ်ဖြစ်နေမလားမဟုတ်ဘူးဗျဖြစ်ကိုဖြစ်နေတာကျွန်တော် DNA ကိုစရောက်လဲရ DNA ကိုကျွန်တော်တေချာလေးလာနေတယ်ဗျာတေချာလေးကရိုးဒီ DNA မှာမချက်ဘူးဖြစ်နေတာဗျာဟာအားစိအားစိကတေချာလိုက်လားဘာသောက်ထားကြီးလို့အားစိအဲ့လိုပြောနေရတာတော့ထောက်ထားကြီးကိုကျွန်တော်ပြောတာပါဗျာမင်းညာကရိုးဒီကိုကျွန်တော်တွေ့တယ်သူနဲ့ကျွန်တော်စကားကြီးအများကြီးလည်းပြောပြတယ်အားကြောင့်ပြောပြတယ်ဟုတ်တယ်အားစိကျမ်းမာကြီးလေးပါလေကျူးစက်အောင်တော့ဟိုစာရေးတာတွေများအေးပြတ်တယ်ညာပြောစေကမ်းပါညာသွားဖို့လို့ပြောတပည့်လိုက်မှုပြင်မယ်ကိုစမကျွန်တော်နောက်နေမှာကျွန်တော်တကယ်ဒီပြောတာဒီမှာလောကကြီးမှာလေကျွန်တော်တို့လူသားတွေမတိသေးတဲ့မတိနိုင်သေးတဲ့ဖြစ်စံနဲ့အများကြီးရှိတယ်ကျွန်တော်လည်းမင်းညာရုံးမတီကိုတွေ့ပြီးတော့စကားတွေအများကြီးပြောပြတော့မှဒီဖြစ်ကိုကျွန်တော်လက်ခံသွားတာအားကြီးအားကြီးတကယ်ပြောနေတာဟောကျွန်တော်တကယ်ပြောတာပါဗျာဒီညမှာသူနဲ့တွေ့ကျွန်တော်ထက်ချိန်ထားသေးတယ်ဒီညတော့ထိန်ထားသေးတယ်ဟုတ်တယ်ဟာအားကြီးရတော့ပြင်းမနဲ့အစ်ပြေဒီမှာတော့ဟိုလက်မြက်တရေနားကောင်နဲ့နေရှိသေးဒုက္ခကိုတွေ့နေရပြောဖို့ပြောချင်တော့အဲ့တရေနားကောင်ဆိုတော့ကိုစီမောက်ပြောလို့ကျွန်တော်လက်ခံရတာဗျာဒီရေကိုအဲ့တရေနားကောင်ဘယ်လိုရောက်လာလဲမသိဘူးဗျာဟမ်ဟောအဲ့တော့တပည့်လည်းမလုပ်သေးမှာတော့ဟဲ့မမုန်းနဲ့ဒီခါတွေ့မေးပဲနော်ဟာမေးပေးသားပါဗျာကျွန်တော်တကယ်သိချင်တယ်မေးပေးသားမှာညွှန်ပြောနေတယ်ညွှန်ပြောနေတယ်ဘာလို့နားကောင်မေးရမှာလို့တွေ့တာမတွေ့ချင်တော့ရောက်ပါလေဆိုမှအားကြီးအတမျိုးဒီမှာအားကြီးကတူပြီးလိုက်နော်ခုညတရေမှာလည်းတော့တယ်ไอ้เตยมายุคลีละเนี่ยตัวแหละอ่ะหน้าดินุตานะกูอ่ะคันซินดาล่ะดูอ่ะเนี่ยตะเป็ดเสียปี้เลยเงยตอกตัวต่อจากทุกข์ด้วยนี่มาซะโนยูนี่จนทุกข์ไม่ปี้รู้สรว่าจนสิทธิ์เนี่ยอลูๆติดนี่แหละกูจะบอกนะขะมย่าตาจี้แจบีซาเนาะมึงก็ซะตรงนี้กว่าชื่อนี่ตะคูชื่อด้วยเหรอဒီနေ့ဆေးုံဆေးကနေဝေးတယ်ဗျာတိလားမနေ့အားစီတပည့်တော်ဘာမှမလုပ်တပည့်အသားတောင်းနေပတ်တော်တော်မင်းအားစီတာကိုယ့်ကိုယ်ဘူးနော်ကိုယ့်တက်တာထဲမှာတော်ပြီဟာတပည့်ရှင်းလိုက်တော့နော်အာဟဲ့ပြည်သာသာပါဗျာဝမ်းနေပါလေသွားနေပါအောင်မယ阿弗里，那个谢谢你啊，我真的。阿弟，阿弟，这边的伊拉那个玩的，阿弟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 ，我们那都考完了，阿弟，你这家伙们，苦心的玩的，这家伙们多勤勤的呀，你，阿弟，啊，阿弟，啊，伊拉那个。我的母亲啊都可以的呢我找我我也不管你的男朋友我找啊啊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 啊为什么你都穿过去？啊！都把这破戏了。
ที่จองจ้าล่ะเส้นกองไล่ตาวดีဖြစ်มาဖြစ်อ่ะเลยว่ะเบ็ดได้ไหนมาแม่กูเยวดีบัวเยอดีกแกไม่ก้าวเกวูโหลเวซูอ่ะมาဒီကကန်စိုးရူကျန်လေပြီးဆက်လို့ကိုဝါရတနည်းပါလားအတီးရေဘွားပြန်လေရှင်တန်လို့ထလာပါမှာဟိုဒီလေးလေအဲ့လိုနေနေမျိုးအမြန်ရောက်ချင်ပါတယ်ဟာဒါနဲ့အခုတော့ဘယ်နေ့ပြန်ပါလဲအမှန်တမ်းပြောရရင်တော့အရင်တော့ဒီဝတ္ထုရေးပြရတယ်ကိုပြန်လို့ပဲဒါပေမဲ့အခုတော့ကောင်ပြန်နိုင်တော့ဖြစ်နေဘာဖြစ်လို့အတီးကိုအတီးကိုကိုချစ်မိသွားလို့ရှင်မဖြစ်နိုင်ပါဘူးကိုရေမဖြစ်နိုင်ပါဘူးအခုဘဝနဲ့ဝတ္ထုရဲ့ဘဝလုံးခြားနာလုံးပါတယ်တောင်နဲ့တရားချစ်သူဖြစ်ဖို့ဆိုတာလက်တွေ့ဘာမပြောနဲ့စိတ်ကိုရတော့မဖြစ်နိုင်ပါဘူးကိုကြီးဘာလို့မဖြစ်နိုင်ရမလဲကိုကြီးအချစ်ဆိုတာအင်မတန်မှတကူကြည့်ပါတယ်အချစ်ကိုဘလို့အတားစီအပိတ်ပင်မျိုးနဲ့မှအပိတ်ပင်ဒါစီလို့မရပါဘူးကိုရဲ့စကားဝတီကြတော့ရင်းလုံးဝမ်းသာတယ်အရင်လဲမယားမိပါဘူးကိုရဲ့ဒါမဲ့လုံးဝမဖြစ်နိုင်ပါဘူးဒီမှာလေဝတီအပြင်ကိုရောက်တဲ့တရေငါးကောင်ရှိတယ်ကိုသိရတယ်အဲ့တရေငါးကောင်ဝတီကဘယ်လိုပတ်သက်ဟုတ်ပါတယ်သူတို့ကဝတီနဲ့ဘဝတူနေပါဝတီရဲ့မိတ်ဆွေတွေကဝတီရဲ့မိဘတွေကားမောက်ပြီးဆုံးပါသွားလို့ဝတီစိတ်ပေါက်ပြန်ပြီးတော့ခုခုကိုအဆုံးစီရင်ခဲ့တယ်အမှသူတို့ငါးကောင်ကိုစားထူတာရှင်းမတူလဲဘယ်လိုလုပ်ပြီးကျမရင်ပေါ်ရောက်နေရတာလဲကျွန်တော်တရေပါတရေတရေဘုရားဘုရားတရေတရေပြန်လာလေတရေကတရေမကြောက်ဘူးရှင့်မူပြောလေဒီကကျမအိမ်ကျမမသားကျမကြောက်ချင်ကြောက်မယ်မကြောက်ချင်မကြောက်ဘူးကျမအိမ်လေးကိုရှင်ရမသိရနဲ့ဝင်လာတာဆိုပိုင်နဲ့ကျူလို့မူနေရှို့ကျမတရားဆွဲလို့ရရနော်အဲ့လိုတော့မလုပ်ပါနဲ့မသိလို့မေးတာကိုတရေတရားရုံးနဲ့ရှိသေးတာကျွန်တော်ကဒုက္ခရောက်နေတာပါခါကျွန်တော်ကနေရလည်းမရှိစားရလည်းမရှိတွားကြနေရလည်းမရှိလို့ဒီနေ့ကိုရောက်လာတော့အရှင်းအိမ်ထဲမှာကျွန်တော်မစင်ဆုံးမိတာအရှင်းခွတ်လို့ပါတော့ဟာရပြောတာလေအော်အော်မမီဟိုတင်းငယ်လေးကိုဗီဒီယိုထဲမှာဟိုလူကြီးကအဲ့ပြောတာတတိယကြီးပြောမိတာရှင်းပြကြလေတော်တော်ဆိုးတာပြီတော်တော်ဆိုးရှင်းကလူပြီမှာနေတော့ဘယ်တော့အားထုတ်လို့လဲလို့ခုလိုဒီဆိုမျိုးနဲ့ကြုံရတာလေဟိုကျွန်တော်လူပြမှာနေတော့အခုတုံးမလုပ်ရပါဘူးလူပြမှာတော့ကျွန်တော်တစ်သေးပါချစ်ချစ်တဲ့ချမ်းသာတဲ့လူတယောက်ခုံမလီပိုက်ရှင်ကျွန်တော်ခံနေရတော့ကျွန်တော်ကားရှိုးသူများတွေကိုကြည့်မိုးရဲအမြင့်ကားတွေပဲကျွန်တော်တွေ့တာဂျပန်လေးထားတဲ့အသက်ဆက်တဲ့အဲ့ဒီအချိန်မှာ CIF ကရှော့ချတယ်ဆိုတော့ကျွန်တော်ကုန်ပြီအရှုံးပေါ့အဲ့မှာကျွန်တော်အကျွေးတွေတည်သွားရှက်လုံးလို့ဆိုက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 ျွန်တော်အစိတ်တော့ပြီးတည်တယ်ဒီဘွားပြသွားတာနေစရာမရှိတော့ဘူးအန်ဘော်လေးကောင်းနေဆန်းဆိုလေရှို့ကျမကျမရဲ့အိမ်မှာနေခွင့်ပြုရမှာပေါ့ဟုတ်ကဲ့ဟုတ်ခုတော့ရှိကျမဒီအိမ်မှာပိုင်နေရေရနာတွေကိုတင်းတင်းဆောက်ရှောက်ပေးရမယ်လို့တော့ကတိပေးရဟုတ်ရလေ
ยายเอ้าก็เลยเปิดตาไม่อยู่ยายโอ้คงมาเลยกูตะคู่ซื้อได้ไม่อ่ะดิโอ้มะมะเลยอ่ะดิไอ้จี้มามะมะเลยไปนะมะมะไม่เห็นเลยอะหน้าอีกูจนเตี่ยวแท้สวยมะมะเลยโอ้กูพี่อ่ะอายสวยมะไหนเราพูดเถอะเนี่ยจนไม่สวยเตี่ยวป่ะขอได้มั้ยเนาะพี่ไม่สวยครับพี่ไม่สวยอ่ะบ่ดูเลยโอ้กูจนไม่สวยอ่ะโอ้จนดูพี่มาตรงอ่ะโหบาลุโลจนน่ะบ่สิตัว โอ้เจ้าปะทันแล้วทุกทีเยโอ้เจ้าตีนี่แหละอจุยเนี่ยตัวสับไปเลยเอาคนนี้แล้วมาเลยโอ้ยจิเล่โอ้ยจิเล่กินกูเวรเหรอว่ากินกูเวรเหรอกูมึงชื่อกูอีบาไม่ใช่ดิมามากอีบาแล้วเวรเหรอป้ามีเวรเหรอไม่มีเวรป้ามีปลาเลี้ยงเลยแหละมามาเจ้านี่ไปย่างจัดจิบ้ามาไม่ใช่หรอกกินเวรแล้วเนี่ยกุ้ง เออรู้แล้วเนี่ยมันก็มาไม่ใช่หรอกว่าตีเลยตีไม่ได้เหรอเดี๋ยวรู้แต่ที่มันมิ้นท์เนี่ยพูดเลยอะไรมาเลยเจ้าเลยเอ้เจ้าเลยเจ้าเลยมาคู่ว่าดีมากกว่าเขาโอเคมาไม่ยังไงด้วยที่ทำมาเฮ้ยเล่นแล้วก็ที่ไม่ได้ลูกทำมาเนี่ยเลยมาเลยว่าติดโซ่อะไรว่าติดโซ่อะไรเลยอ่าลูกยันแล้วว่าซิ่งมือสาวหรอ ว่าติ้วซะล่ะอีกคู่เวทีเลยเอ๊ะนี่เป็นอะไรจุ๊บจุ๊บจุ๊บเอ๊ะมาเจอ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 มาเจ
Mali, asal dia cuma bini lah. Hehehe, bini dia. Jadi dia mana Mali? Nak dia apa sih dia? Nak dia apa jadi dia? Betul leh. Di rumah Mali, betul leh. Cenoh dubi malu Mali, cenoh ayah aku ni kan. Aku mama Mali ini ni, wina tau. Tua, tak boleh beli wina ya. Ayah jual. You are a poor,你要见你，哈，这都完了，谁没空来的有啦？我今天我们没，我今天路边嘛，路过嘛，路过，我今天刚下楼过呢，我今天伢也过你家了，我干的，你要见你，就是可能，那么的，嘿，靠，嘿，要不这边，好不，这边要不，要了，拿来，知道吧？
ซีเรียสว่าจักรอ่ะอ่ะจักรอ่ะอะไรไม่ได้ปุ๊บอะไรไม่ได้ปุ๊บเราไม่ได้ปุ๊บเราจะเอาอะไรเนี่ยไอ้เหี้ยเต่าลาเลยไอ้เหี้ยเต่าลาเออไอ้เหี้ยมันไม่ได้มาในช่องสุดป่ะตัวเดียวเนี่ยกันแล้วเนี่ยเอาเดี๋ยวจุ๊บจับมันไปเนี่ยตัวนี้อ๋อแค่นี้สินะทีเดียวเลยอ่ะเดี๋ยวเลยทีเดียวมาขนาดไหนที่มันไหนที่มันไหนผมมาก่อนนี่ตัวตัวไม่ใหญ่เลยจะมาตัวแรกก่อนว่าไอ้หนุ่ยมันเนี่ยมาพบเนี่ยบ้ามันเราไ
ma poi era no ti ma vedere ma vado ti ma vedere ma vado ma che ti vado da ma andiamo ora si ma tu va con la mamma vuoi ok Gesù ti mamma นี่บ่นี่เดี๋ยวไปนี่ชิโนเลี้ยวไปเนาะน้องก็มาไม่ชิหรอกล่ะเออนี่เราชิหรอกไปชิหรอกได้เลยเฮ้ยเออต้องปิดต้องจับจับละมาเอาไปเลยพี่ไปดูแลเดี๋ยวไม่ไปอ่ะพี่ดูแลไปดิอยู่อ่ะสิไม่ได้กันซะเย่ข้าบ่ไม่มีแกนเฮ้ยอยู่ๆกูรู้ขอเลยนะนี่ขอแล้วบ่บ่กูล่ะโดดิเป็ดๆบ่ขอดิเป็ดๆ เอาครูมาจุกเลยเปล่าเอาครูมาจุกเลยเปล่าเอามาละกูไปกูละไปสิแล้วอะไรครับพี่กูไม่รู้คะแนนอเมริกันสมมุติว่าพี่เอาไม่เจอเลยเลยแต่เมื่อกี้กูไปเจอมาคะแนนล้ามาพอรู้เลยดีกว่าเดียวล้าเดียวเลยอะไรครับพี่อ้าวไม่เจอเลยอะไรครับอีเจอเลยอะไรรู้ว่าพี่เซมูเลยพี่ล้าพี่เซมูเลยอะไรจะรู้ว่าไม่เจอเลยเดี๋ยวเดียวเนี่ยไอเดียเอ้ยไม่เจอเลยแล้วนายจะรู้ว่าพี่เอาไม่เจอเลยพี่เอ้ยไม่เจอเลยแล้วนายจะรู้ว่าพี่เอาไม่เจอเ
ကိုယ်ကိုတည်းကခုလောက်တော့ပြောချင်တယ်ပြောလေမတည်းအကိုရဲ့ဘဝနဲ့မတည်းရဲ့ဘဝအရှမ်းကိုကွာချမ်းလို့မာနေကိုယ်ကိုလေမတည်ပိုင်းရဲ့ရဲ့နာပစ္စည်းတွေပေးလိုက်ချင်တယ်အဲ့ရဲ့နာပစ္စည်းတွေရုပ်ပြီးတော့ကိုယ့်ရဲ့မြို့မှာချမ်းတာလေးပြန်နေပါလားကိုယ်ကိုတည်းကချစ်လို့တသက်နဲ့ပေးလိုက်တာပါမတည်ပဲက ทีนี้เบรอมยามาคุณรู้ว่ามีว่าจุ่มแล้วไม่ติดบ่กูดีโตอะคุณก็บ่ชอบผิดเนี่ยบ่จังแหละดีเจตนาฤาจอก ဟုတ်တယ်ဗျာဘုရားဒီရတနာတွေအပေါ်မှာဆွဲလန်းတဲ့စိတ်ကြီးဖြစ်နေတယ်အခုမျိုးမကျွတ်မလို့တဲ့ဘဝမှာဒီဖြစ်နေတာဟိုသေးငါကောင်းလည်းဒီတိုင်းပဲဘုရားသူတို့ကပေးထားတဲ့တာဝန်တွေအပေါ်မှာသူတို့တွေကဆွဲလန်းနေလို့အခုမျိုးမကျွတ်မလို့တဲ့ဘဝမှာတော့ဘာလို့ဖြစ်နေတာဘာလို့လဲဟုတ်တယ်ဗျာ ตาสวนแล่นจิตรู้สิอำนาจเดียวไม่มีเนี่ยนะผู้ใส่บดีกูไปมาเจตนาฤาโกยกูโชด้วยกูโดว่าไม่ต้องมาบดีรู้ยีซูพี่รอกูอลุตันนี่ลุกไปมั้ยพี่กูอ่ะไม่ไหวไปมั้ยไอ้กาจะรู้สิบดีรู้อ่ะดีบัวนี่จุตุพี่รอ ดูบัวจอกฉินจอกมั้ยด่าบ่รู้สิดีบัวเดี๋ยวกูโตไปก้าวเนี่ยเม็ดๆพอกูดูชอบ
ว่าตาไหลดากูเยว่าตาไหลดากูเนี่ยตุยอะไรวันนี้ยังตามมุชิบาเลยกูกูชิมพาราวันนี้ยังน้าเลยไปไหมห้องน้ำของอ่ะน้าเลยจะมาน้าเลยมาคุยไอ้เด็กกูซีบุกมาเลยวันนี้ไอ้ตัวเองน้าของกูเดียวชิมิโคบินน้าเลยเอาชิมพาราเลย ไอ้ลุงว่าไม่เพี้ยนไหนมากูเองกูเนี่ยวันนี้อะไรกูรู้ประมาณยี่สิบสี่รูจุยาไปไหมไอ้หน้ากองเนี่ยกูจุยาบุษราลุงว่าไม่เพี้ยนไหนมากูกูกูว่ามันบุบานเองไอ้เด็กหน้ากองเนี่ยกูเนี่ยจุยลุยยาไหนไหมการาลีตะกูกูกูวันนี้ไปเลยไหม ไอ้การาเรียวเราเตะชาชูเนาะฉันอันนี้จีรัวพูดอะไรกูเสียวบ่เนี่ยพอดีเนี่ยมาเป็นเลสโร่ไอ้การาเราคู่คู่เนี่ยชูมาบุกูเสียมาบุกยกขนาดนี้ที่บ้านเราเนาะแต่เรื่องเราเจ้าเนาะเราเจ้าเกิดชีวิตเราเจ้าเราเรื่องมีชีวิตเราบ้านเราเจ้าเนาะมันเจ้าเนี่ยไหนด้วยอาทิตย์เดี๋ยวเชียงของพี่บอกอาทิตย์สายอีสานหรือสายอีเชียงลูกจ้ามา ทำอะไรเตยเด็กสี่เดือนอันเดียวป้องให้เสียลูกจ้ามาเฮ้ยอะไรเชียงของพี่กูเสียบ้างเลยสายอีเสียตัวเลยอาลูกลูกเด็กเด็กสองแปดอันเดียวเขาเด็กสองลูกเตยเป็นอะไรกูรู้ก่อนดีเลยเขาเด็กสองเตยเป็นอะไรกูรู้ก่อนเลยอมรินยาจ้าจ้าบุกดูข่าวแบบอันเดียร์เลยกูเสียบ้างจันโอ้เตยเขาดูข่าวชัวร์เนาะไอ้รถที่การาวูกูเสียมาชัวร์ไหมมาลูกไม่ยากมาลูกสิกูเสียมาบอกจันโอ้เนี่ยต้องเข้าใจ ไม่เอาเลยเอาเด็ดพาเราจะไปไหนโอ้ก็ต้องมาไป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 เอาเด็ดพาเราจะไปไหนโอ้ก็ต้
哎呀，我放太多了，对吧？我忘不了你，哪里搞？哪里搞？哎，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 哎
你妈逼我拉进来的，你妈逼我拉进来的，干了干啥呢？不，拉进来就太感人了，那么太阳了不？你们怎么讲？干啥呢？干啥呢？干啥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 
ကလာကောင်းတော့မဟုတ်ဘူး။ဒီဟာတော့ငါ့ဘာကလည်းကောင်းရမလား။ကလာပေါ့ချိုးလိုက်တော့တရားမရှိဘူး။ဒီလိုကြည့်တော့ကောင်းတယ်။ဒီလိုကြည့်ကောင်းတယ်။ကလာကောင်းတော့ကို။ဘယ်လိုကြည့်ကောင်းဖို့ရမလား။ကလာပင်ကိုယ်တော့ပတ်တာမရှိဘူးလေကို။အာမရှိဘူးလို့ခဏသေးသွားတာပေါ့။မတူလို့ကို။ဘာလို့ဖြစ်လဲ။ကလာတော့ကောင်းတယ်ကောင်းတယ်ဘာဖြစ်တယ်လို့ကလာတော့ခရပီးရှော့ရလို့ရှိဝင်လို့မရဘူးအနာတော့ကောင်းတယ်ကလာကတော့ရဘူးအော်ရအားရမလို့ဖြစ်တယ်နော်ကလာချူပါကလာနေတယ်ကောဘာမှမသိရင်ချားရတာထိုးတာဟုတ်ကလာကောင်းတော့ဘူးဟေးဘာလဲဒီကလာချင်းယူပြီးသားဖြစ်တော့တော်တော်များများတည်တဲ့ကိစ္စကိုပြောခဏကန်ဆုံးကန်လို့တော့တည်တဲ့ကိစ္စကိုပြောခဏအဲ့ဒီကလာဒီလိုလေဟုတ်အဲ့ဒီနေလို့မြန်မာပြည်ကိုရောက်လာတယ်ဟာမြတ်ကမကားရတာတခါရအများကြီးပဲလေ။ညာညာ။အဲ့တိုင်ရဲ့ကြိုးစားတဲ့မကားလေတခါမှမတက်ဘူးလေ။ဟုတ်တယ်လေ။အဲ့ဒီကားရဟိုကသူ့နဲ့ကားရသဘောကြီးဖြစ်တယ်လေ။အဲ့ဒါလေအဲ့ဒါနေကြတယ်မရှိတော့ဘူးလေ။အဲ့ကလာကခြေတလလလဘူးလို့အဲ့တတ်ပြည့်ရကားရညာလို့။ဒီလိုတော့တလလလပေါ်ပြည့်ရကားရအများကြီးပဲလေ။ဟုတ်တယ်ဟုတ်တယ်။နောက်တော့လည်းတခါကြည့်ဟောပါလေသဘောကြီးပဲ။အဲ့ခြေလေးလည်းတော့တခါကလာလေးသေးရော။ဟမ်ဘာလို့အကလာဘာလို့တင်းနေသူလဲကလာဘူးညီမကလည်းကြားကြည့်လား။ဟဲ့။ဟော။အညာဘောလည်းဘောကောင်းကူ။ဘာလို့ဖြစ်တာလဲ။ဘာလို့လဲ။ကလာလေးလင်းသူစားတတ်ပြီးတယ်ဝမ်းနေဘူး။ပါချရတတ်ပြီးတယ်ကလာဝမ်းနေဘူးကို။ဟုတ်ပါဘူး။အခုကလာဘူးတိုက်ရတယ်ပြိမ့်မီးနဲ့ဇုံကားတိုက်တော့ဘူး။ဟာသမှုတော်ကားတိုက်တာ။သမှုတော်ပြိမ့်လည်းမမီးဘူးကိုတကယ်ပြစ်တာ။တကယ်ကလာလေးတော်နေ။အဲ့မှာဇောရကို။တော်ပြီလေလို့ပြောလိုက်တယ်မကားတော့။ဒီမိနာအမိုက်တေးကလည်းမတွေ့အဲ့ဒါဆိုကိုယ်ချင်းမပြီးတော့ဘူးအဲ့ပြီးတယ်လေကိုအော်အဲ့တော့ဒီအိမ်ကိုရောက်လာတော့အဲ့ဒီအိမ်ကိုရောက်တော့ဘာနဲ့ကြိုးလာလဲအော်သူတို့ကသူတို့ကတခါတည်းကျွန်တော်ကကပ်ပို့ပေးရအော်ဟုတ်ပါဘူးအော်ဒီရတော့တော့ကျွမ်းနေတယ်ဟုတ်ပါပြီဟုတ်ပါဒီအိမ်ရောက်လာပြီအဲဟုတ်ပြီပါပြီပါကဲတော့ပါခင်ဗျာခင်ဗျာရောဘယ်လိုသေပြီးတော့ဘာကြောင့်ဒီရောက်တာပြောအော်ပြူးလေပြူးလေပြူးလေလေအော်ပြူးလေဘာပြူးငါပဲလေဒီရောက်လာပါသေးရောအဟုတ်ဒီကူလည်းတီယုံမီလို့ရတော့မလို့ပါဘူးလို့ပါကွာတီယုံတည်ရပါဟုတ်ကွာတီယုံတည်ရပါကွာအီကိုဝဲလေတီကုန်ပြီအီကုန်လေတက်ကူလေးလေလို့ပါလားအပပြောလေပပြောလေတီကုန်ပြီလေတော့ဟာကွာအီကိုဝဲလေရှိသမျှအီကိုဝဲလေဟုတ်ဝဲလေဝဲလေဝဲလာဘာလို့အီကိုပေးရပါကွာအကုန်ဝဲလေဟုတ်ပါလားကွာတီလို့ပါကွာဟိုလူကလာရောလေကွာတို့ဝဲလေလားဟုတ်ဒီလိုလာရောလောဝယ်လိုက်တာပဲဒါပဲပုံလုံးလေးရဲ့ဒီနေပလေးရဲ့ကောက်လေတော့ဝပစ်ကြည့်လေလေဟုတ်တယ်လေပစ်ကြည့်လေကတော့ဝဆက်စီလေဒီလိုလာပြလာနေပလေးကောက်လေတော့ဝပစ်ကြည့်လေပစ်ကြည့်လေဝအကြည့်လေကောက်လေဆက်စီလေဒီပက်လာပဲကြာပါလေမဖြစ်ပြန်ပိုလာလေးရဲ့ရုပ်စုရုပ်စုလေးဒါလားတော့ပေါ်လိုက်ဒီလာလေးရဲ့ရုပ်စုရုပ်စုလေးဒါလားတော့ပေါ်လိုက်ဟုတ်ပါပြလေတော့မေးလေလေဟဲ့ပါပြလေအဲ့ဒါသူတို့လည်းမြင်လေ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 သူတို့လည်းမြင်လို့ဝလည်းပါပယ်လို့လေကွာဝပစ်တော့လေကွာဝမဟုတ်ဘူးလေသူတို့လည်းပြည့်ပွေးပါလေအဲ့လားလေဝကိုရောင်းသွားလို့ဝပြန်စုံစားလေစုံစားတော့ဒီလိုပါတွေ့လို့ပြေမှလည်းမကြည့်တော့အဲ့လားလေကွာထဲဝါလေကွာထဲဝါလေတဲ့ထဲဝါလေတဲ့တဲ့နေလို့ပါပါမပြောလဲတော့မပြောတော့မပြောတော့ရှာအောင်ရှိအဲ့လားလေအဲ့လားလေဝါလေဘီကတိဘီကရလေဝါဤတက်ကြရရလေအဲ့လားဝါသိတယ်တို့လိုအချွေးလေဝါမဆက်လိုက်တော့တက်လာဝါသစ္စာလေဝါဒီစီတန်းနေလို့မရတော့ဘူးလို့ဝါအချွေးလေလည်းမဆက်လိုက်ညစ်လာလည်းပြည့်တယ်လေညစ်လာပြည့်ပဲတော့ဝါစစ်တော့သိတယ်လို့ဝါအဲ့လားသွားလေအသိဝယ်ကိုသွားလေအတော့အဲ့မှာအချစ်လေးကောင်းလေဟာဘယ်လိုကောင်းတာဒီစိတ်ကတီလုံးဝယ်တီလုံးလက်တော်ပေးလေပြီလို့မရှိရှိလေလေဘယ်လိုမရှိအစိတ်ဘယ်လိုမရှိအဲ့ဒါလေဟိုကဒီစိတ်တလုံးဝယ်လေတီလုံးလက်တော်ရလက်လုံးဖြစ်သွားရအဲ့ဒါကတီလုံးတော့လေတီလုံးတော့ဝါပါပြီတေလေအဲ့ဒါကလောပတ်ကြည့်လေတိရပါဝါပါပဲလို့လောပတ်ကြည့်လေဆိုဝါတော်လုံးစစ်တော့လေစစ်တော့လောဝါအဲ့မှာသိသွားတယ်တေလက်တေတော့ဒီကတီလေကြည့်လေကွာတိအေရောရလာ။အော်အစိတ်ပရိုမိုးရှင်းမုန်းနေတာဒီတိရုပ်က။ကွာအပြစ်ကအဲ့လားဟဲ့။အော်ဟုတ်ပြီ။ဆင်းရဲဟုတ်ပြီ။ကိုတော့ရ။ဟာဂျပန်။ဂျပန်နဲ့နေပြ။ဟိုဂျပန်နိုင်ငံရတယ်ဒီရောဘယ်လိုမျိုးသိဒီရုပ်တို့ရောက်လာကြော။အဲအဲ့ဒါလေးတော့ပေါ့။ကြော်လေဒီရောချိန်ခိုင်းနေရဘယ်လိုမျိုးဒီရောက်လာတော့ခဏကိုကြည့်နေတာမင်းနေတာဟဲ့။ရှိရောဟာ။အာชีโรฮะเรมบารซูละฮะยัตเตเปตันนิจุตรุสอุมมาฮะโอเร
你拿了，我拿了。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 你拿了，我拿
မှာသတင်းတော့မြန်မာပြည်ကိုသတင်းထုတ်ဖို့လာရင်းနဲ့အဲ့ဒါဘဲကောင်းနဲ့တတ်လိုက်ရမသူသိသွားတယ်ဟာသိသွားတယ်ဟာသိသွားတော့ကျုပ်ပြည်ရဲ့သတင်းကိုကျုပ်ဆုံးရမယ်ကျုပ်ကလည်းသာခြေမဲ့သူတို့မြန်မာပြည်ကိုရောက်လာဖို့ဖြစ်တယ်ကလည်းသာခြေမဲ့သားဖြစ်တယ်ဒါဖြစ်တယ်အခုချိန်ဒီသတင်းအစလာဘာမှမရဘူးသမားသတင်းကိုသတ်မှလည်းမသိအဲ့လိုဘယ်သူမှသတ်မှမသိလို့ကျုပ်မြန်မာပြည်မှာတို့ကြာသွားတယ်ကျောင်းရက်ကမှာကျွန်တော်တို့မြန်မာရဲ့အစမ်းစာတမျိုးကြီးဗျာဘာလို့လဲငပိအဲဒါတော့မြန်မာရဲ့အကျိုက်ပဲလေဟုတ်တယ်လေတူတယ်မြန်မာရဲ့အရောင်းကိုနာမည်ကြည့်တယ်ငပိရဆိုလဲရငပိကျွန်တော်စောကြည့်အဲငပိမှမဟုတ်တာကြဘာဖြစ်လဲဓာတ်ပြီးဩဇာတွေရောထားတာဟုတ်တယ်ဓာတ်ပြီးအဲ့ဒါကိုကျုပ်စားမိတယ်ဗျာဟုတ်အဲ့ဒါကိုစားပြီးတော့ကျုပ်အစာရင်ဥတက်ပေါက်တယ်ဟုတ်ပိုက်ကြည့်ပြစ်တာပိုက်ကြည့်ပြစ်တာအဲ့ဒါကိုနေပြီးတော့အစာရင်ဥတက်ပေါက်ပြီးတော့ကျုပ်အရင်ကဈေးကိုကားတယ်ကျုပ်သွားရဩရေဘောကလည်းပြည်ရအိုက်ဒီကျုပ်ဘာမှမဖြစ်သေးဘူးအေးသေးသေးပဲအေးသေးသေးသေးတာပဲကဲရမွေးပိုက်မှာအရာပြတ်တာကြတော့လာလေကဲရမွေးပိုက်မှာအကြိုက်ပဲဆောက်လိုက်ရတာဗျာဂုံတရာကြီးထိုးတာလည်းကြက်တာလည်းဒီတိုင်းတွေလည်းကြက်တာအဲတော့တော်တော်ကြာသွားတယ်ကြာဘာတော့ကြာသွားလဲဆိုတော့ကျုပ်သေးတဲ့အထိပဲဟုတ်ပါတေးရောမရောက်လည်းပြီးမီးပိုက်မှာလည်းကျုပ်သေးသွားတယ်ဟာဘုရားကလည်းသေသွားတယ်ကဲရတယ်မီးပိုက်ပြီးတာကြာကားရီပြီးလို့လှန်ရမီးပိုက်တွေသေးတယ်အဲ့မှာအဲ့မှာကျွန်တော်ဂျပန်ကလေးကြီးဖြစ်သွားအောင်အော်ကလေးကြီးကဘယ်မှာသွားဆက်မရှိတဲ့ကြာဒီဟုတ်ရောက်လာတာအော်ကျွန်တော်ရောက်လာလို့ဒီနေတာမရှိလို့ဆိုပြီးကျွန်တော်ဒီအိုခေါ်လာပေးရပါတယ်မပြီးတက်နေပါလားကလေးကြီးသေးရောကဲလာတော့သူကဟုတ်ရပါပဲတော်တော်ကလေးကြီးသေးအဲ့တော့အရှင်ကဲနောက်တစ်ယောက်ဟမ်ဒီပြည့်ရနေသိဟုတ်ကဲ့ဂျိုးစီအာဒီကမင်းဟာဟုတ်ကဲ့ကျေတော့ခင်ဗျားတော့ဘလို့သိပြီပြောတာပါကြတယ်ဟဲ့ဟဲ့ဘယ်လိုပုံနေတော့ဟောပါလေဟာနော်တို့ချီဆက်လုပ်တဲ့ဟောဒီမှာကျိုးထုတ်ပေးပါရစေဟာကျိုးမေးပြောတယ်နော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 ်ကျိုးမထုတ်နော်မထုတ်ဟဲ့မထုတ်နိုင်ဘူးကျွန်တော်ကျွန်တော်မထုတ်လို့မရဖုတ်လို့မရမထုတ်နိုင်ဘူးရောပြောကြိုက်ဒေါသပိနော်တို့ကချက်ဆုံးမတ်ဟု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 တ်အိုက်ကက်ကျက်စစ်သေးရဲ့လေဒီကသတ်ဖို့တာဟုတ်ကဲ့သိကကခခေကောပို့တော့သူကအတင်းနဲ့မြစ်တည်တယ်ဘလို့နေတာသူတို့အမေရိကန်မှာသူကလေးလေးသေးသေးနဲ့ဆက်လာပါပါလိမ့်မယ်မြန်မာနိုင်ငံကသူ့အလေးလာတယ်ဟုတ်မြန်မာနိုင်ငံကိုလေးလာရေးထွက်လာအဲယားပူနဲ့မှာဟိုတယ်ထဲမှာပတ်လေးလေးဆိုင်ပြီးပေးနေတာဟုတ်ကျုံတို့ဟုတ်ကဲ့ကျုံကသရိုးရောကခက်ရှိတာပေးကျုံတို့ပါလေသရိုးရောကခက်ဟုတ်အဲ့ဒီမှာပြုံးလို့ဟုတ်လားတပြုံးလောကကြီးကဒီလိုဖြစ်သွားတယ်အဲ့လိုဖြစ်သွားတယ်တကယ်ကြီးဖြစ်သွားတယ်အမောင်ပြတ်သွားတယ်လေဟုတ်သွားတယ်အမောင်ပြတ်သွားတယ်ဘေးဘေးအမေရိကန်မှာအဲ့လိုမောင်တာမနေဘူးလေဩဒီနေ့ဒီနေ့လေးဒီလိုဖြစ်သွားတယ်ဟာဥပမာရားလာအဲ့ဒီမှာကြောက်ပါလေဟာကဘာပြက်ပြီကဘာပြက်ပြီတော့ခါပဲဘာလို့တော့လဲဆိုအဲ့ဒီမှာကြောက်အလုံးကြီးဟာကဲလို့အပေါ်နှလုံးအပေါ်နှလုံးမင်းအောက်အသိမလုံးနဲ့အပေါ်နှလုံးနဲ့နှလုံးရောက်လိုက်ဟာထားပြီးတော့ပိုက်ပြက်ပြီးဆိုပြီးတော့ကပိုင်လဲပြက်ပြီးဆိုပြီးတော့တုတ်ကန်ပြီးတော့အဲ့နှလုံးကတော့ပိုက်ပြီးပြီးတော့ကဲဟာဟာဟာပြန်တော့နှလုံးရောက်တာဟာအပေါ်အပြည့်ဆိုပြီးဟာဟာကျောင်းရဲ့ဟာကတော့ off ပြီးသွားဟောဟောဦးတွေပါအဲ့ဒါကျောင်းကဘောလေးဆော့ပါဆော့လဲဆိုတော့တုတ်ဝင်းနေပြက်ကြည့်ဟာဘာလို့ပြည်ရလဲဟုတ်ပြီဟာတော့ပြတ်တော့ဒီတဲ့ကြောင့်ဒီပြတ်သွားတာဟုတ်ဒီပြတ်သွားဒီလိုကြီးတော့ဟောလာငေါ်ရဲဒီပါလေတော့မမြင်ဘူးလို့အဲ့မှာကျုပ်ကအမောင်တောက်ပြီးတော့သင်သွားတာဗျာဟာအဲ့ကျုပ်ကဒီလာမျိုးကိုမကြည့်ရဘူးဟောမကြည့်ရဘူးကျုပ်ကအစင်းသားနေနေသေးတယ်အမေရိကန်တည်းရဲ့ဒီပြတ်တော့မမြင်ဘူးမမြင်ဘူးလို့ရှော့သွားတာနှလုံးနဲ့လားနှလုံးတော့ကျွန်တော်ပြောကြည့်လို့ဒါလေးထုတ်ပြီးတော့ပြောပြီးတော့ဒီပြတ်ပြီးအကုန်ပြင်းသွားအဲ့ဒီတော့ပြောတာအားလုံးမကြည့်ပါဘာလို့မလဲခင်ဗျားတို့ပြောလို့ခင်ဗျားတို့အကြောင်းတွေကိုကျွန်တော်သိပြီးသွားပြီခင်ဗျားတို့ခုမျိုးဘာကြောင့်ဒီလိုမျိုးဖြစ်နေရလဲဆိုလို့ရှိရင်ခင်ဗျားတို့ကိုရည်စူးပြီးတော့အလှူတန်းလုပ်ပြီးအမျှဝေလို့ပဲသူရှိလို့ခင်ဗျားတို့ခုမျိုးမကြုတ်လို့ပဲခင်ဗျားတို့ဖြစ်နေရတယ်အဲ့တော့ခင်ဗျားတို့အတွက်ကိုကျွန်တော်ကအလှူတန်းလုပ်မိမယ်ပြီးအမျှဝေလို့မယ်ခင်ဗျားတို့တာလို့ပေါ့ဗျာဟုတ်ဗျာဟာခင်ဗျားတို့ဟာခင်ဗျားတို့
ตาลุก็มาตาลุก็ไปตั๋วแจกออกไปแล้วตั๋วคุณเลยเนี่ยเนี่ยเราไม่ได้ไปเว้ยคณะตั๋วตาลุก็ไม่ต้องมีคอล่าเออจบอีเอาเลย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 
ไอ้เนี่ยเราเปียจ้าล่ะอะสลามอะลัยกุมอะอะดิเจซุเจมาเลยเจซุเจมาชาชานี่ชาชานี่আরে কত গোসাইনে আরে কত গোসাইনে থ্যাঙ্ক ইউ বেটি মা বেটি মা আরে বেস ভেরি মাচ ভেরি মাচ ভেরি মাচ ওকে মানে বিয়ে কোটি জেনারেল কুমড়ু জিমা ကိုဆိုင်စီရတယောက်ပါကိုဒီအီကိုလာရရှိရချက်ကကိုတွေးဖြစ်ရမယ်ဘုထုကိုရှင်းလို့ဒါမဲ့ကိုဒီပြည့်တဲ့ဒီရတနာတွေကိုကိုလက်ခံပေးပါမယ်ဒီရတနာတွေကိုကိုရှောင်းပြီးတော့ကိုဒီနဲ့တဲငါးကောင်တို့ကိုကြည်စုပြီးတော့ကိုအလူတန်းနဲ့လုပ်ပေးမယ်ပြီးကိုအမျှဝေဘာသာလိုက်တာကိုရေကိုလေးဘာဒီကျေးဇူးလက်တင်ပါလဲဒါမဲ့လေဘာဒီမတိုင်းပြောရလို့ရှိဒီရနာတွေဘာဒီမလို့ချင်တော့ဘာဒီပဲဒီရနာတွေပေါ်မှာဆွဲလိုက်ကြတာမဟုတ်ဘူးလားဟုတ်ပါတယ်ဒီရနာလို့ဆွဲလန်းခဲ့တဲ့စိတ်ကြောင့်ဘာဒီမချမလို့တက်ပေါ်မှာခုလိုနေနေရတာဘာဒီဖြစ်ဖြစ်နဲ့မင်းနေဆိုနေကောင်းမှုကိုတို့လုပ်ပြီးအများကိုပေးမဲ့သူရှိတော့ချစ်လို့ပြီးကောင်းရဖို့ဘာဖြစ်သွားကြဒါမဲ့ဘာဒီလည်းကြမှာစိတ်မကောင်းဖြစ်ပါနေဘူးဒီ။ဘာဒီလိုကျွတ်လို့ဘုတော့ဘူး။ကိုကိုညီပေးပါမယ်။အမတိုင်းပြောလို့ရှိရင်လေ။ဘာဒီဒီဘဝနဲ့ကျွတ်လို့သွားမှာတော့ကြောက်နေမယ်။ဘာဒီရဲ့ဒီဘဝနဲ့ကျွတ်လို့သွားမှာတော့ကြောက်နေတယ်။ဟုတ်လားဘာဒီ။ဘာဖြစ်လို့လဲ။ဘာဒီရလေလေ။ကိုကစားနေရတယ်ကစားနေရလို့ကိုနဲ့ခွဲသွားမှာဘာဒီချက်တွေကိုလည်းဘာဒီလိုပါပဲဘာဒီရဲ့တက်ပုံကိုစားတွေ့တဲ့အချိန်မှာဘာဒီပေါ်မှာကိုအရင်ကိုဆွဲလန်းမိသွားတယ်ဒါနဲ့ဘာဒီပြောခဲ့တယ်လို့ပေါ့ကိုရောနှစ်ယောက်ကဝါချင်းခြားနာပါဒီလောကသားတွေဆိုတာကံရှိတယ်လို့ပဲနေကြရတာပါ။ဘဒီနဲ့ကိုယ့်ရဲ့အချစ်ကစစ်မှန်နေဆိုလို့ရှိရင်ကိုရိုနီယောဘုံဘဝတစ်ခုခုမှာပြန်ပြီးတော့ဆုံတွေ့ကြရမှာပေါ့။ပုဂ္ဂိုလ်ရင်းနေဝတ္ထုကလည်းလက်ဆက်တတ်နေပါပြီ။အဲ့ဝတ္ထုလေးရဲ့နာမည်ကိုချက်အမှတ်52လို့ပေးမယ်။အားကြောင့်လဲဆိုဘဒီနဲ့ကိုနဲ့စပြီးတော့တွေ့ရတယ်။အမှတ်တရအင်းလေးဆိုပါတော့။ဘဒီရလေလေအကိုရဲ့ဒီဝတ္ထုလေးထွက်လာလို့ရှင်။
ာဥထုတ်ခေါ်တဲ့ပွဲကိုမရောက်ရအောင်လာပြပါမယ်လို့ဒီကိရိပေးပါမယ်ကိုကလည်းဒေမင်းကလေးကမချစ်ပင်နဲ့ဘာဒီပြန်လာမယ့်အချိန်ကြီးကိုတစ္ဆာရှိရှိနဲ့စောင့်နေပါမယ်ဆိုတော့ဘာဒီအချိန်မှရုံပေးပါဒီမရောက်ရအောင်ပြန်လာပြပါမယ်ခရီးပေးပါကိုဝါလည်းဝတီကိုဝတီပြန်လာမယ့်နေ့ကိုနေ့တည်းဘလောက်ပဲကြာကြာကိုစောင့်နေပါမယ်လို့ဝတီကိုကတိပေးပါဒီကောင်ကကောင်းလိုက်တဲ့ဇလန်းကအဲ့ဒီလိုဇလန်းမျိုးကကျွန်တော်တို့စာပေတကြီးကထုတ်ဝေလိုက်လို့တော့ဗျာဒီမှာကျွန်တော်တို့ဖြစ်ရမှာစာပေတဲ့ကြီးဒီတယ်မကနာမည်နာမည်ပေါ်ကြည့်ဘောဗျာဒီစာအုပ်လေးကိုထုတ်ဝေရဲ့ရက်ကနှစ်စဉ်နှစ်တိုင်းဇန်နဝါရီ25ရက်နေ့ဖြစ်
တက်မှတ်ပေးပါဗျာ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီနေ့တွေကဒီဇက်လမ်းမှာပါတဲ့ဇက်ကောင်ရုံးထီနဲ့တရေငါးကောင်တို့ကျွတ်တန်ဝင်တဲ့အမှတ်တရနေ့တွေဖြစ်နေလို့ပါဗျာ။ကောင်းပြီလား။အဲ့ဒီတော့ဘာမှမပူနဲ့နော်။ဆရာမမလို့စိတ်ချမ်းသာအောင်ကျွန်တော်ကူညီပေးမယ်ကျွန်တော်လက်ပေးမယ်ဟုတ်ပလားဒါနဲ့ဒီဝတ္ထုကိုဘယ်လိုနားမပေးတာကျန်နာ52ပေါ့ဗျာဆောင်တဲ့ကထုတ်ဝင်သူဖုံးလန်းဆက်တယ်။အာစီရဲ့ချမ်းမှ52ကို78ချိန်မြောက်ထုတ်ချင်လို့တဲ့။နင်အမှားတိုင်းလည်းတော်တော်များနေပြီတဲ့။အေးလေဗျာ။အဲ့ဒါဘာထုတ်ဆန်းလို့လဲ။နှစ်တန်းလည်းထုတ်ဝင်နေကြတာ။အာစီဒီနေ့ကလည်းနည်းထုတ်ဆန်းတယ်။အဲ့ချမ်းမှ52လုံးချင်းဝတ္ထုကို promotion လုပ်တဲ့အနေနဲ့အာစီကိုလည်းလက်မထိုးပေးစေချင်တယ်တဲ့ကိုယ်ဆိုင်လိုက်တာဗျာ။ညကျွန်တော်အိမ်မက်မှတ်တယ်ဗျာ။ကျွန်တော်အိမ်မက်ထဲမှာဒီစာအုပ်ကိုထုတ်ဝေတဲ့နေ့မှာဘာဒီကျွန်တော်စီကိုပြန်ရောက်လာလေ။တကယ်ပဲအဖြစ်မှာဘာဒီကျွန်တော်စီကိုပြန်ရောက်လာမှမသိဘူး။ခင်ဗျားလည်းသိပါရဲ့ဗျာဘုဒ္ဓီကိုကျွန်တော်စောင့်နေခဲ့တာဘလို့တောင်ကြာခဲ့ပြီလေဆိုတာသူ့ကိုလွမ်းနိုင်အလွမ်းဖြေဖို့အတွက်ဒီအိမ်ကြီးကိုကျွန်တော်ဝယ်ခဲ့တယ်ဆိုတော့လေခင်ဗျားလည်းသိပါရဲ့ဗျာဘာပဲဖြစ်ဖြစ်ဗျာကျွန်တော်ကတော့ဘုဒ္ဓီကျွန်တော်စီကိုတနေ့နေ့တစ်ချိန်ချင်းမှာပြန်ရောက်လာလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဗျာကြောင်ရရပြည့်မြောင်နေတာ
ြီးရဲ့ကိုပေါ့သူကားမောင်းတာနေလို့ဒီဘောတာမနေဘူးဖြစ်သွားတာပေါ့ဟုတ်တယ်ဒီမှာကစောက်တိကုန်နေဆိုမဲ့ကျန်စောက်တိစောက်တိလည်းမရှိပါဘူးဘာကြီးလဲအဲ့လိုစောက်တိမှာဝဲကျင်တာမဟုတ်ဘူးဆရာလက်မှတ်ထိုးပေးတာအမှန်တရားသိထားကြလို့ပါဘူးတော့မှမရှိတော့ပါသောလေးမူဆရာဒီသောလေးထွက်တဲ့မြစ်တက်မြစ်တိုင်မှာတအုပ်တို့မြေရဆရာဖတ်တရားကြီးတိတ်ထားတာဒီနေ့ကတော့ဆရာဒီသောလေးကိုပြည့်ပြံတို့တို့အကြည့်ကိုဆရာဒီသောလေးကိုတက်ဆောင်ပေးလိုက်မယ်နော်မဆလိုက်တာဆရာရဲ့ကျေးဇူးပါပဲဘယ်လောက်ကြလဲဟောရပါတယ်ကြည့်ရဲ့ဆရာတက်ဆောင်ပေးတာဟုတ်အားကြော်လေးမချို့အမတ်တရားလေးလက်မှတ်ထိုးပါပါဆရာ။ဒီမလေးစောင်းဝယ်ပြီးပြန်မယ်လေဘာလုပ်လဲ။ဘုရားအဘစောင်းနေမယ်နော်။အဘပဲစောင်းနေရအောင်။အမေ။အကြည့်သူတို့လည်းဘသူလည်းပြီ။သူတို့ကရောက်တာပကြီးရဲ့ကိုလေပကြီးကသူတို့ရဲ့ညီမငယ်ဆုံးမဆရာကျေးဇူးပါအားကောင်းပါရဲ့ဟုတ်အဲ့ရုံးမတီးလားရုံးမတီးသူကျွန်တော်ကတိပေးခဲ့တယ်ကျွန်တော်စီကိုသူရောက်ရအောင်ပြန်လာခဲ့မယ်ဆိုသူကျွန်တော်ကတိပေးခဲ့တာဗျာ။ဒါစီအစီစိတ်ကလေးကိုကိုယ်တည်းရနေစိတ်ကိုထိရ။ဟောသမီးယူလေ။ဟာခမရဘာဖြစ်လဲဗျာသမီးတို့။သမီးနဲ့ပူးဆိုအဆက်အောင်ရှိသေးတယ်ဗျာခမရ။ဟောအဲ့ဒါဆိုအစီကအခုကထတ်လို့ဘူးလေ။ဘာလို့ရပါလဲဗျာ။အဲ့ဒီတော်ပါလေးမရှာရအောင်ပြိုင်ပဲပြီးရင်အချစ်နဲ့ပတ်သက်တဲ့ကိုတွေးပြည့်မှဇလန်တပုတ်ရေးမယ်ဗျာ